செய்து. အားလုံးကိုမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်ပါတယ်။ခရီးယန်အိမ်တောင်နော်အပိုင်း၃ကိုကျွန်တော်တို့ဒီနေ့မှာပေါ့နော်ခေါင်းစဉ်လေးကတော့သူ့တာဝန်ကိုတာဝန်ဆိုဒီခေါင်းစဉ်လေးနဲ့ကျွန်တော်ဝင်ခါမှာဖြစ်ပါတယ်။ဒီကျွန်တော်နဲ့ကျွန်တော်ဇနီးသေးကျွန်တော်တို့နှစ်ယောက်ကနော်သူ့တာဝန်ကိုတာဝန်အဲဒါလေးကိုဝင်ပြတဲ့ခါကျရင်ဒီတစ်ခါတော့ true ကြကြပေါ့နော်။အာကျွန်တော်ကအမျိုးသားဆိုတော့မျိုးသားတွေဘာလုပ်ရမလဲဆိုတာဝန်ကိုကျွန်တော်မပြောဘူး။နော်ကျွန်တော်ကအမျိုးသမီးတွေဘက်ကိုပြောမယ်။ဟုတ်ပြီနော်။ဆိုတော့အဲ့လိုပဲကျွန်တော်ရဲ့ဇနီးတွေကလည်းသူကနော်အမျိုးသားတွေကိုသူကပြောမှာဖြစ်တယ်ဆိုတော့ဘာကြောင့်အဲ့လိုမျိုးပြောတာလဲဆိုတော့နော်ဒါကျွန်တော်ကအမျိုးသားဖြစ်တဲ့အခါမှာနော်ကိုအမျိုးသမီးစီကဘာတွေသူ့ဘက်ကနေ support လုပ်ရင်နော်ဘာတွေသူ့ဘက်ကနေသူလောမတာဝန်နေလောက်တဲ့အခါမှာကျွန်တော်အတွက်နော်ဘာကိုဖြစ်စေလဲကျွန်တော်အတွက်ဝမ်းမြောက်စေတယ်နော်ကျွန်တော်အတွက်ရှင်လန်းစေတယ်ဒါလေးကိုနော်ကျွန်တော်ဘက်ကခံစားချက်အမြင်နဲ့အဲ့လိုပုံစံမျိုးလေးပြောတဲ့ခါမှာဒါပို့ပြီးတော့ယောက်ျားနဲ့မိန်းမကြားထဲမှာနားလေစရာအကြောင်းပို့ရှိမယ်လို့ကျွန်တော်တို့ထင်တယ်။ဒါကြောင့်ကျွန်တော်ဒီနေ့မှာအဲ့လိုမျိုး swift လုပ်ပြီးတော့ပြောသွားမှာဖြစ်ပါတယ်။ဆိုတော့ပထမဦးဆုံးကျွန်တော်ဒီຢာလေးတွေကိုမပြောခင်မှာเนาะဒါ intro အနေနဲ့ပေါ့ငယ်ပြောချင်တဲ့ຢာကတော့ effect ခန်းကြီး9ငွေ27ကနေ33ဒီຢာလေးကိုဒီနေ့သင်ခန်းစာနဲ့ဆိုင်နေဆိုင်ပြီးတော့ဗောနော်ဖတ်ချင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကသူ့တာဝန်တွေကိုတာဝန်တွေကိုပြောတဲ့ခါမှာเนาะဒါယောက်ျားလုပ်ရမယ်အလုတ်မိမလိုအောင်မယ်အလုတ်ဆိုပြီးတီးကြခွဲတာမျိုးမဟုတ်ဘဲနဲ့ခရစ်တော်နဲ့အသင်းတော်ရဲ့ချစ်ချင်းမြတ်တာတူနဲ့တူလေးစားခြင်းအပေါ်မှာနော်သူတို့လိုင်လျောညီထွေစွာနော်အဲကျွန်တော် body ကိုခန္ဓာတစ်ခုလို့ပေါ့နော်ခြေထောက်တစ်ချောင်းကအရှိတ်ကိုသွားတဲ့အခါမှာနောက်ထပ်တစ်ချောင်းအနောက်ကဲအနောက်ဘက်ကိုသွားပေးရတာပေါ့နော်လမ်းလျှောက်တဲ့အခါမှာဒါမှသူကဟန်ချက်ညီညီသွားလို့ရတယ်နော်လက်ကလည်းအဲ့လိုပဲအရှိတ်နောက်နော်ဒီလိုမျိုးလေးလွှဲပြီးတော့သွားတဲ့အခါမှာကြည့်လို့ကောင်းတယ်ဟန်ချက်ညီတယ်ဆိုတော့ဒါတောင်းလို့ပြောတဲ့အခါမှာသူလှုပ်ချင်အောင်လှုပ်ကိုကလည်းကိုလှုပ်ချင်အောင်လှုပ်အဲ့လိုမဟုတ်ဘူးသူကဟန်ချက်ညီညီเนาะအတိုင်းဖောက်လေးညီညီလေးနဲ့သွားတဲ့အကြောင်းအရာကိုအဓိကထားပြီးတော့ကျွန်တော်ပြောကြမှာဖြစ်တယ်ဆိုတော့ဒီ subject ကတော်တော်လေးကျယ်ပြန့်ပါတယ်ဘာကြောင့်လဲဆိုတော့ဒါဝင်ကအများကြီးရှိတယ်เนาะအဲ့တော့ကျွန်တော်တို့အားလုံးကိုပြောမှာမဟုတ်ဖ ೇನೆ ဒီနေ့မှာအထူးခုနှစ်ချက်ကိုပဲအဓိကထားပြီးပြောမှာဖြစ်တယ်အဲ့တော့ကျွန်တော်သိစေချင်တဲ့အရာတစ်ခုကကျွန်တော်တို့ကတယောက်နဲ့တယောက်เนาะ compete ဆိုတဲ့ပြိုင်ဆိုင်ခြင်းကိုလုပ်နေတာမဟုတ်ဘူးเนาะတယောက်ကတယောက်ကိုလိုအပ်ချက်ကိုဖြည့်ပေးတဲ့အခါမှာဘာဖြစ်သွားလဲဆိုရင်သူက complete เนาะ complete ဖြစ်သွားတယ်ဆိုတော့တယောက်ကိုတယောက်သူကရှေ့တန်းတင်တာပေါ့เนาะကိုကရွယ်ဟာငါလှုပ်ရှားရှိအကုန်တိမ်ကြုံလုပ်မယ်မင်းအေးစစင်းနေတော့မဟုတ်လဲမင်းဘာမှအသုံးမဝင်ဘူးဆိုတဲ့ပုံစံမျိုးမဟုတ်เนาะငါလှုပ်တဲ့အလုတ်ကပို့တာဝန်ကြီးတယ်တန်ဖိုးရှိအဲ့လိုမျိုးမဟုတ်သူကအတိုင်ဖောက်ညင်ညီလေးနဲ့သွားပြီးတူးကိုတူးချီးမြှောက်တူးကိုတူးတန်ဖိုးထားတူးကိုတူးရှေ့တန်းတင်နေသွားတဲ့အခါမှာဒါဟန်ချက်ညီတဲ့အရာလေးဖြစ်လာပါတယ်အဲ့တော့သတိထားမယ့်အရာတစ်ခုတော့ရှိတယ်အဲ့ဒါကတော့ဗာလဲဆိုတော့ကျွန်တော်တို့နော် primary နဲ့ secondary ဆိုတော့ဦးစားပေးရမယ့်အရာနောက်တစ်ခုက secondary နော်ဒါဒုတိယဦးစားပေးဆိုတဲ့အရာလေးကိုတော့ခွဲခြားတတ်ဖို့လိုတယ်သူတာဝန်ကိုတာဝန်ဆိုတဲ့အခါမှာဆိုတော့အခုကျွန်တော်တို့ဒါလေ့လာသွားရင်သိပါလိမ့်မယ်နော်ဥပမာအဖြစ်ကျွန်တော်တို့ယောက်ျားလေးရဲ့အလုပ်မိန်းကလေးအလုပ်ဆိုတာမျိုးတော့ဒါကျွန်တော်တို့နားလည်ပြီးသားဖြစ်တယ်သို့တော်လည်းယောက်ျားလေးလုပ်တဲ့အလုပ်ကိုမိန်းကလေးလုပ်နိုင်တယ်ဆိုလုပ်နိုင်တဲ့အရာများကြီးရှိတယ်အဲ့လိုပဲအမျိုးသမီးရဲ့လုံးဆောင်နိုင်တဲ့အရာကိုအမျိုးသားဘက်ကလိုက်လုံနိုင်တဲ့အရာရှိလားရှိတယ်ဥပမာဆိုတော့ဟင်းချက်တဲ့ကိစ္စမျိုးပေါ့နော်ရှိတယ်ဒါပေမဲ့လေ primary secondary ဆိုတော့ပထမဦးစားပေးဒုတိယဦးစားပေးဆိုတဲ့အလုပ်လေးတော့ရှိတယ်လုံနိုင်တာတော့မှန်တယ်နှစ်ယောက်လုံးကလုံနိုင်တယ်ဒါပေမဲ့ဒီတာဝန်ကဘယ်သူကပို့ပြီးတော့လုပ်ရင်ပို့ကောင်းမလဲအသင့်တော်ဆုံးဖြစ်မလဲဆိုတဲ့အရာဟာဒါဒီကျွန်တော်တို့အတိုင်ဖောက်ညီရေးသွားတဲ့နေရာမှာအင်တာမှာအရေးကြီးတဲ့ကိစ္စဖြစ်ပါတယ်ဒါကြောင့်အခုကျွန်တော်တို့စပြီးတော့ဒီခုနှစ်ချက်ကိုစမှာဖြစ်တယ်အဲ့တော့ကျွန်တော်အမျိုးသားတွေကိုနော်အတွက်ဆပြီးတော့အဲဒီခုနှစ်ချက်အမျိုးသမီးတွေအတွက်ခုနှစ်ချက်မှာဟိုအမျိုးသားတွေနဲ့ပတ်သက်ပြီးတော့ဆရာမကနေဆပြီးတော့ပြောမယ်ပြီးရင်ကျွန်တော်ကအမျိုးသမီးတွေအတွက်ကျွန်တော်ပြောမှာဖြစ်ပါတယ်ဟုတ်ပါတယ်ကျမကနေပြီးတော့ဒီနေ့မှာတော့ဇနီးတဲ့တယောက်အနေနဲ့ခင်မွန်းတဲ့တယောက်ကိုကြားစီခြင်းနဲ့စကားတချို့ကိုပြောသွားမှာဖြစ်တယ်အဲ့ဒီထဲထဲကနေပြီးတော့ကျမတို့သင်ခန်းစာနဲ့ဆိုင်တဲ့ခေါင်းစဉ်လေးတချို့ကိုလည်းအဲကျမတို့ပြောသွားမှာဖြစ်တယ်ဒါကြောင့်မလို့ခင်မွန်းတဲ့တယောက်သင်ဟာအင်းအောင်ဦးစီးတယောက်ဖြစ်တယ်ဆိုလို့ရှိရင်ဒီနေ့ကျမဘက်ကနေပြီးတော့ပြောပြတဲ့အရာလေးတွေကိုသိချစွာလိုက်ပြီးတော့နားထောင်ပေးစီခြင်းနဲ့တချို့တော့ကျမရဲ့အင်တာနက်ပေါ်မှာပေါ့နော်မိတ်ဆွေတချို့ရှိရဲ့အမျိုးသမီးတွေကသူတို့ရင်ဖွင့်ကြတယ်သူတို့ခင်မွန်းတဲ့နဲ့ပတ်သက်ပြီးတော့နာကျင်ရတဲ့အရာတွေသူတို့အထဲထဲမှာတော့တကယ်ကိုခွင့်မလွတ်နိုင်တဲ့အရာတွေမိသားစုကိုတော့မှစွန့်ပစ်ခြင်းလောက်တဲ့အထိ
เนาะขมอนเตะตะหยอกสีอ่ะเมตตาบ่ไม่อยากบ่รู้ขันษาได้สุดิอาจารย์ญาติโหเปาะปะได้คามาทีนี้ subject นี้ก็ตลอดเลี้ยงอ่ออ้าวกูปิ้วมาဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မအနေနဲ့ဒီအရာကိုအိမ်နောင်စီတယောက်ချင်းစီတိုင်းကိုကျွန်မကျေးဇူးပြု၍နားထောင်ဖို့ရန်အတွက်เนาะတည်တည်ချာချာလေးလိုက်ပြီးတော့မှတ်သားပေးဖို့ရန်အတွက်ကျွန်မရှေးဥစွာပြောလိုပါတယ်အဲ့တော့ပထမဦးဆုံးတစ်ချက်အနေနဲ့အမျိုးသမီးတွေကိုယ့်ရဲ့ခင်မွန်းတဲ့အပေါ်မှာတကယ့်ကိုလူလားတဲ့အရာတစ်ချက်ကပါလဲဆိုတော့သူတို့ရဲ့လုံခြုံမှုပေးနိုင်တဲ့အရာကိုလိုချင်တာဖြစ်တယ်ခင်မွန်းတဲ့တယောက်ကနေပြီးတော့ဇနီးတဲ့တယောက်ကိုလုံခြုံမှုပေးနိုင်ဖို့ရတဲ့သိတ်အရေးကြီးပါတယ်ဆိုတော့လုံခြုံမှုလို့ပြောတဲ့အခါမှာဒီယောက်ျားတယောက်ရဲ့ physical ဘိုင်းဆိုင်ရာမှာတန်ဆွမ်းမှုသူ့ရဲ့ဗလတောင့်တင်းမှုတွေကိုပြောနေတာမဟုတ်ဘူးဆိုတော့သူ့ရဲ့လုံခြုံမှုဆိုတဲ့အရာကဘယ်အချိန်မှရတယ်လေဆိုလို့ရှိရင်ဇနီးတဲ့တယောက်လိုအပ်တဲ့အချိန်မှာနော်ငွေပေးနိုင်တယ်ရွှေပေးနိုင်တယ်ဆိုတဲ့အရာတွေမဟုတ်ဘင်းနဲ့သူ့ရဲ့အတွင်းထဲမှာရှိနေတဲ့ခံစားချက်တွေကိုနားထောင်ပြီးတော့သူ့ကိုအားပေးနှစ်သိမ့်လိုက်ခြင်းဟာသူ့အတွက်လုံခြုံမှုကိုဖြစ်စေပါတယ်တခါတလေကျမတို့ကနော်ဟိုခင်မွန်းတဲ့တယောက်အနေနဲ့ပေါ့နော်အဲစဉ်းစားမိပါလိမ့်မယ်ငါကငါဇနီးတဲ့အတွက်ငါအပြင်မှာအလုပ်လုပ်နေတယ်သူ့လိုအပ်တဲ့အချိန်တိုင်းမှာငါကငွေကြေးကိုထောက်ပံ့နိုင်တယ်ဆိုပြီးတော့ဂုဏ်ယူဝင့်ကြွားတတ်တဲ့အရာလေးတွေရှိတတ်တယ်ဆိုတော့ဒါကလည်းဂုဏ်ယူစရာပါပဲမှန်ပါတယ်စူးစားပန်းစားနဲ့မိသားစုနဲ့ဇနီးတွေကိုထောက်ပံ့ကျွေးမွေးတဲ့အရာကိုဂုဏ်ယူပါတယ်သို့တော့အမျိုးသမီးတွေတကယ်အမှန်လူချင်းတဲ့အရာကဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ခင်မွန်းတဲ့တယောက်စီကအားပေးနှစ်သိမ့်ပြီးတော့သူပြောတဲ့စကားတွေကိုနားထောင်ပြီးတဲ့အရာကိုလူချင်းတယ်အဲ့တော့တခါတလေအဖြစ်ဖြစ်တတ်တဲ့အရာကဘာလဲဆိုလို့ရှိရင်ဟာနေကငါ့အပေါ်မှာတိတ်ပြီးတော့ရစ်တာပဲနေငါ့ကိုတိတ်ပြီးတော့နော်စကားတွေများလိုက်တာဆူလိုက်တာပြောလိုက်တာဆိုပြီးတော့တခါတလေမှာခင်မွန်းတွေကပြန်လဲပြီးတော့တုံ့ပြန်လိုက်တဲ့အခါမှာဇနီးတွေတယောက်အနေနဲ့အထဲထဲမှာအယံနာခြင်းခံစားရတယ်။ဆိုတော့ဒီအရာလေးကိုမမေ့စေချင်ဘူး။အကယ်၍များတင့်ဇနီးတွေကမလုံမချုံဖြစ်နေပြီဆိုတဲ့အရာကိုတင့်သိကျင်နေဆိုရင်တော့ဒီစကားလေးတွေများတင့်ဇနီးတွေထံကပြောသလားဆိုတဲ့အရာကိုပြန်လဲပြီးတော့ဆင်ခြင်မှုရအတွက်ဖြစ်တယ်။အဲ့ဒါကတော့သူတို့အထဲထဲမှာမလုံချုံဘူးလို့ခံစားလာပြီဆိုရင်ပြောတဲ့စကားတွေကတော့နင်ငါကိုချစ်သေးရဲ့လား။ပြီးရင်နင်ငါ့ကိုဂယူမဆိုင်တာကြာပြီနော်ဒါမှမဟုတ်နင်ငါ့ကိုလစ်လူရှုထားတာအရန်ကြာနေပြီဒါမှမဟုတ်တကယ်ကိုတော်တော်လေးကိုအစ်စ်အရန်ကိုသိုးသွားပြီဆိုရင်တော့တော်ပြီနင်ငါ့မပေါင်းချင်တော့ဘူးဆိုတော့စသဖြင့်အဲ့ဒီစကားတွေကိုတင်ကြားရပြီဆိုရင်ကျိန်းသေးတယ်တင့်စမီးတယ်ရင်ထဲမှာနာကျင်မှုတွေမြောက်များစွာကိုခံစားနေရပြီးတော့တင့်စီကလုံခြုံမှုကိုမရတော့ဘူးဆိုတဲ့အရာကိုသင်နားလည်ဖို့ရတဲ့ဖြစ်တယ်ဒါကြောင့်မလို့ခင်မွန်းတယ်များကိုယ့်ရဲ့ဇနီးတွေကိုဂယုစိုက်ပေးပါသူတို့အထဲထဲမှာလုံခြုံမှုရှိစေတဲ့ဇကားတွေကိုပြောပါเนาะဒါကတိတ်အရေးကြီးပါတယ်ယေရှုခရစ်တော်ဒီပင်လဲကျမတို့ကိုယုံကြည်သူတယောက်ချင်းစီတိုင်းကိုလုံခြုံမှုပေးနိုင်တဲ့ဇကားတွေကိုသူဟာနှုတ်ကပတ်တော်ထဲမှာထက်ခါပြောပါတယ်ဘာကြောင့်ပြောရတယ်လဲဆိုရင်သူ့ရဲ့ချက်ချင်းမြတ်တာတော်ကိုတာ၍နားလေပြီးတော့ချက်ချင်းမြတ်တာထဲမှာလုံခြုံခြင်းခံစားရစေဖို့အတွက်ပြောဆိုခြင်းဖြစ်တယ်ဒါကြောင့်မလို့တင့်ရဲ့အတ္တတာထဲမှာလည်းနေ့စဉ်နေ့တိုင်းဇနီးတွေကိုချစ်တယ်သူ့အတွက်အမြဲတမ်းအတူတူရှိပေးနေတယ်တော့သူနေမကောင်းတဲ့အခါပဲဖြစ်နေပါစေသူဝမ်းနေနေတဲ့အခါပဲဖြစ်နေပါစေသူ့ကိုနှစ်သိမ့်အားပေးမဲ့စကလုံးတွေကိုအစ်စ်အစ်ရှာပြီးတော့ပြောပြပေးဖို့ရန်အတွက်ကျွန်မအားပေးလိုပါတယ်အဲ့အထဲတွေကနေပြီးတော့တင့်ဇနီးတွေထံကနေပြီးတင်မျောလင့်ထားတဲ့ချစ်ချင်းမြတ်တာကိုလည်းပြန်ပြီးတော့ခံစားနိုင်မှာဖြစ်တယ်အဲ့တော့ဒါကတော့အမျိုးသားတစ်ယောက်ရဲ့နော်ပထမဦးဆုံးရဲ့တောင်းပန်ပေါ့နော်မိသားစုတစ်ခုကိုယ်စနီးတဲ့အတွက်เนาะလုံခြုံခြင်း၊ကွယ်ကွခြင်းကိုလှုပ်ဆောင်အောင်မဲ့သူဟာအမျိုးသားဖြစ်တယ်เนาะစနီးတဲ့မဟုတ်เนาะခင်မွန်းတဲ့ကဦးဆောင်မှာဖြစ်တယ်ဆိုခင်မွန်းတဲ့တယောက်ရဲ့ primary ပေါ့เนาะတာဝန်ဖြစ်တယ်ဒါဆိုရင်စနီးတဲ့တယောက်ရဲ့ပထမဦးဆုံးသော primary အဓိကကြတဲ့ဒီတာဝန်တစ်ခုကဘာလဲလို့ပြောရင်ကူညီတော်သူအဲ့တော့ကူညီတော်သူလို့ပြောတဲ့ helper เนาะ helper ဆိုတဲ့အရာလေးကတကယ်သူရဲ့ Hebrew စကားမှာကျတော့ဘယ်လိုလဲဆိုတော့ surround ဆိုတဲ့အဓိပ္ပာယ်သက်ရောက်တယ် surround ဆိုတာကဘေးကနေပြီးတော့သူကယံပေးထားတာအဲ့တော့ဘုရားသခင်ကအမျိုးသမီးတွေကိုအမျိုးသားတွေနဲ့မတူတဲ့ဒီအစွမ်းတက်တီတွေပေးထားတယ်နော်အဲ့ဒီအရာတွေကသူကအိမ်တော်ကြပြီးသွားတဲ့ခါမှာနော်ဇနီးတဲ့တယောက်နေနဲ့သူကဘာလို့ရလဲဆိုတော့အဲ့ဒီအစွမ်းတက်တီတွေကကိုယ့်ရဲ့ခင်မွန်းတဲ့ကိုကူညီဖို့ရန်အတွက်ဖြစ်တယ်နော်အခြားကိုယ့်ရဲ့ဘုံအတွက်နော်ကိုကောင်းစားဖို့အတွက်ခါလေကို့အတွက်ပဲသူကသုံးတဲ့အရာမဟုတ်တော့ဘဲနဲ့သူကနှစ်ယောက်အတူခီးဆက်တဲ့ဒီလမ်းကြောင်းထဲမှာကို့ရဲ့ခင်မွန်းတဲ့အတွက်နော်ငါရဲ့ငါမှရှိအစွမ်းတက်တဲ့အရာပြင်ဘယ်လိုကူညီရမလဲဆိုတဲ့အရာကိုအမြဲတမ်းရှာဖွေနေရတာဖြစ်တယ်နော်ဒါပထမဦးဆုံး
မျိုးသမီးတယောက်ရဲ့ထောင်ကအကူညီဖို့ဖြစ်တယ်အဲ့တော့ကိုယ့်ရဲ့ခင်မွန်းတဲ့ကိုသင်ကဘယ်လိုပုံစံမြင်ကြလဲဖျားသခင်ကိုကြောက်ရွံ့တော်သူဖျားသခင်လမ်းထဲမှာတွားလာတော်သူဖြစ်မှာပဲဒီမိသားစုကနော်ဖျားရှင်မှာမျက်နှာသာရမယ်ဖျားရဲ့ကောင်းကြီးရှိမယ်မင်္ဂလာရှိသောအိမ်တော်ကြီးဖြစ်လာမယ်အဲ့တော့အဲ့ဒီအတွက်ငါ့ကိုဖျားရှင်ပေးထားတဲ့အစွမ်းတတ္တိဘာတွေရှိလဲဘာတွေငါတတ်ထားလဲဘာတွေငါသိထားလဲဆိုတော့ဒီအသိထားတတ်ထားတဲ့ဖျားသခင်ငကိုရေကပေးထားတဲ့အစွမ်းတတ္တိနောက်ခင်မွန်းတဲ့မှာမရှိတဲ့အမျိုးသမီးတယောက်လှုပ်ဆောင်နိုင်မှုတွေစွမ်းဆောင်နိုင်မှုတွေ ਨੇ သူကကူညီပေးဖို့ဖြစ်တယ်ဒါဟာအရင်အရေးကြီးပါတယ်ဒါ secondary မဟုတ်ဒါကိုသိစေချင်တယ်နော်ပုံမှန်အားဖြင့်တော့ကျွန်တော်တို့ဘယ်လိုပြောလို့ရှိလဲဆိုတော့ဒါအမျိုးသားကတော့အကုန်အစွမ်းတတ္တိနဲ့ပြေးသွားတယ်သူကခွန်အားရှိတယ်အမျိုးသမီးကခွန်အားနည်းတယ်ဆိုတော့ပုံမှန်အားဖြင့်ကြည့်လိုက်မယ်ဆိုရင်ဒါခွန်အားကြီးရဲ့လူကခွန်အားနော်နဲတဲ့သူကိုကူညီရမယ့်သဘောပုံစံမျိုးဒါပေမဲ့နောက်ကဘက်ကျန်းစာရဆိုရင်ဖျားသခင်ကအမျိုးသမီးတွေကိုအမျိုးသားအတွက်သူသမီးဇနီးမောင်နဲ့နှစ်ယောက်ကြားထဲမှာကျွန်တော်ပြောတာပေါ့နော်ဇနီးတဲ့ကခင်မွန်းတဲ့အတွက်ကူညီတော်သူအနေနဲ့ဖျားရှင်ကစပြီးတော့ပြင်ဆင်တာဖြစ်တယ်ဒါကြောင့်ဘလို့ကူညီရမလဲဆိုတဲ့အရာကိုအမြဲတမ်းရှောင်ဖွေနေဖို့ဒီအရာလေးကိုကျွန်တော်အမျိုးသားဘက်ကပေါ့နော်ကျွန်တော်တို့အမျိုးသားတွေဘက်ကတကယ်သင်တို့စီကလိုအပ်တဲ့အရာကသင်တို့ရဲ့အကူအညီဖြစ်တယ်ဒီခါလေးမှာကိုအမျိုးသားကခွန်အားဆွမ်းတတိကြည့်တယ်အိမ်တော်ဦးဆောင်နေရဆိုပြီးတော့ဘာကူညီမှမလိုဘူးလို့မထင်လိုက်ပါနဲ့။အမျိုးသမီးတွေရဲ့အကူအညီအဖြစ်အမျိုးသားတွေရဲ့အရှိကိုအဝေးကြီးရောက်သွားနိုင်တယ်။ဒါလေးကိုကျွန်တော်နှိုးဆော်ချင်ပါတယ်။ဟုတ်ပါတယ်။အဲ့တော့ဒီမှာနံပါတ်1အနေနဲ့အမျိုးသားတွေအဓိကသိရမယ့်အရာတစ်ခုကဘာလဲဆိုရင်တင့်ရဲ့ဇနီးတွေဟာတင့်စီကနေပြီးတော့ဦးဆောင်ပေးမှုကိုအမြဲတမ်းလိုအပ်ပါတယ်။အမြဲတမ်းလဲလိုချင်နေတဲ့သူတွေဖြစ်ပါတယ်။အဲတခါကြေကြလို့ရှိရင်ကိုယ့်ရဲ့ခင်မွန်းတဲ့ကအကိုကိုဦးဆောင်ပေးတဲ့အရာကိုမတွေ့တဲ့အခါမှာခင်မွန်းတဲ့ကိုစားပေါ့နော်အမျိုးသမီးတွေကဇနီးတွေကသူတို့ကသူတို့ဦးဆောင်လိုက်တတ်တဲ့အရာတွေရှိတယ်။ဒီအရာကအခင်မွန်းတဲ့တယောက်စီကနေပြီးတော့ကိုယ့်ရဲ့ခင်မွန်းတဲ့စီကနေပြီးတော့ဦးဆောင်မလိုချင်လို့မဟုတ်ဘူး။သူတို့လိုအပ်တယ်လိုချင်တယ်ဒါပေမဲ့မတုံ့ပြန်လာတဲ့အရာပေါ်မှာမူတည်ပြီးတော့ဇနီးတွေကသူတို့စိတ်ကြိုက်လှုပ်ရှားလိုက်တဲ့အရာလေးတွေရှိတာပေါ့နော်ဒါကြောင့်မလို့ခင်မွန်းတဲ့တွေကိုကျွန်မပြောချင်ပါတယ်အိနောင်စီတယောက်ချင်းစီတိုင်းကိုယ့်ရဲ့ဇနီးတွေကိုဦးဆောင်ပေးပါသူတို့လိုအပ်ပါတယ်တကယ်တမ်းမျှော်လင့်နေပါတယ်ဒါကြောင့်မလို့တခါတလေနောက်ဆုံးမိသားစုမှာအရေးကြီးတဲ့အရာတစ်ခုခုပေါ့နော်ဆုံးဖြတ်ချက်ချဖွင့်အတွက်လိုအပ်နေတဲ့အချိန်မှာလဲကျေးဇူးပြု၍ခင်မွန်းတဲ့များဇနီးတွေကိုကူညီပေးပါသူတို့တွေဟာအမြဲတမ်းကိုယ့်ရဲ့ခင်မွန်းတဲ့ကိုယ့်ကိုဘယ်လိုမျိုးဥဆောင်ပေးမလဲသူတို့အရှိမဘယ်လိုရက်တည်ပေးမလဲဆိုတဲ့အရာကိုအမြဲတမ်းမျှော်လင့်စောင့်စားနေတဲ့သူတွေဖြစ်ပါတယ်လို့နော်ဒါကြောင့်မလို့ဥဆောင်ပေးဖို့အတွက်ကျွန်မပြောချင်တယ်သို့တော်တစ်ဖက်မှာလည်းဥဆောင်ပေးတယ်ဆိုတဲ့အရာကအာဏာပြတာမဟုတ်ဘူးဆိုတာကိုလည်းနားလည်စေချင်တယ်ဆိုတော့ဥကောင်းအနေနဲ့ပေါ့ဥဆောင်တဲ့အခါမှာယေရှုခရစ်တော်ပြောထားတဲ့အရာတစ်ခုတော့ရှိတယ်။မာကု10ထဲမှာမပြောထားလေဆိုရင်အကြီးကဲတွေကအာဏာပြတယ်သို့တော့ခရစ်တော်ရဲ့သားသမီးတွေကတော့ဘယ်လိုလုပ်ရမလဲဆိုရင်အစေခံကြုံကဲ့သို့သူတစ်ပါးကိုဦးဆောင်ရမယ်။ဆိုလိုတဲ့သဘောကခေါင်းဆောင်တစ်ယောက်ဖြစ်ပေမဲ့နှိမ်ချတဲ့နှလုံးသားနဲ့ကိုယ့်ရဲ့မိသားစုဝင်တစ်ယောက်ချင်းစီတိုင်းအတွက်တာဝန်ယူပြီးတော့ဦးဆောင်ပေးခွင့်အတွက်ပြောခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ခင်မွန်းတဲ့များသင်ဇနီးတဲ့ဟာသင်ရဲ့ဦးဆောင်ပေးမှုကိုအလွန်မျှော်လင့်နေလေဆိုတဲ့အကြောင်းနားလည်ပြီးပါ။ကဲဟုတ်ပြီကျွန်တော်တို့ဒါအမျိုးသားတွေရဲ့တာဝန်ပြီးသွားရင်အခုမျိုးသမီးတွေရဲ့ဒုတိယမြောက်တာဝန်ကိုကျွန်တော်ပြောချင်ပါတယ်เนาะတာဝန်လို့ပြောတဲ့အခါမှာသိစေချင်ပါတယ်အဓိကတော့အင်္ဂလိပ်လိုဆို role ကိုပြောတာဖြစ်တယ်เนาะ role role အမျိုးသားတွေတကယ်လိုအပ်တဲ့သူတို့စီကเนาะအရာတစ်ခုကတော့ယုံကြည်လေးစားခြင်းနဲ့အနံမှုဖြစ်တယ်အဲ့တော့เนาะကိုယ့်ရဲ့အမျိုးသားကိုเนาะ respect and honor ပေါ့เนาะယုံကြည်ခြင်းလေးမြတ်ခြင်းနဲ့အကုန်ပြုခြင်းနဲ့တကယ်ဝန်ခံအပ်နိုင်တယ်ဆိုရင်အဲ့ဒီအမျိုးသားတွေရဲ့အသက်တာထဲမှာအောင်မြင်ခြင်းကိုသင်တွေ့ရလိမ့်မယ်ချို့သောအမျိုးသမီးတွေကျွန်တော်တွေ့ဘူးတယ်သူတို့အမျိုးသားတွေကိုမလီမစားလို့တာနော်သူတို့စကားအတုံးနှုံးတွေကအစအမှုရာကအစပို့ပြီးဆိုးရရတာလူတွေရှေ့မှာနော်လူတွေရှေ့မှာကိုယ့်ရဲ့အမျိုးသားကိုမလီမစားပြုတဲ့အပြုမှုအပြောဆိုအနေထိုင်နေနဲ့ချို့ရဆိုရင်သူကရန်အောင်တွေ့လိုက်သေးတယ်ကြိမ်မောင်းနေသူတွေအမျိုးသမီးတော်ကျွန်တော်တွေ့ရတယ်ကျွန်တော်ပြောပြမယ်ကျွန်တော်မျိုးသားတယောက်နေနဲ့ကျွန်တော်ပြောပြမယ်ကိုယ့်ရဲ့ဇနီးတွေကကိုယ့်ကိုယုံကြည်ခြင်းလေးစားခြင်းမရှိတဲ့စကားလုံးတွေအမှုကျင့်တွေအမှုယာတွေနဲ့ပြောပြီးဆိုရင်လူရှိမပြောနဲ့အိမ်မှာပြောရင်တော့မှနော်မျိုးသားတွေကဘယ်တော့မှမတတ်မရချင်တော့ကျွန်တော်တို့ကအဲ့ဒါကျွန်တော်တို့ရဲ့အမျိုးသားတွေရဲ့နှလုံးသားဖြစ်တယ်ပေါ့နော်သူရဲ့စိတ်သဘောဖြစ်တယ်အမျိုးသားဆိုတဲ့သဘောကဘုရားကစဖန်ဆင်းလိုက်တယ်ဟုတ်ကဲ့သူက superior နော်ဒီလိုပုံစံနော်သူကဦးဆောင်ခြင်းနဲ့အတက်တက်ကိုလှုပ်ချင်တဲ့เนาะအရှိကနေတောင်းအားခြင်းအဲ desire လေးကိုထည့်ပစ်လိုက်တာဟို
ချိုးလေကတော့အဲ့ဒီဒီဇိုင်းရရှိတာရှိတယ်ဒါပေမဲ့ဘာကြောင့်သူကဥဆောင်နေနေရာကိုရောက်မလာလဲပြင်းလို့လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီနော်အမျိုးသားတယောက်ရဲ့အတ္တဓာတ်မှာစစောပြောတဲ့ပြင်းရတဲ့အခြေအနေနော်မောင်မြင်မှုတို့ထရန်အခြေအနေကနေပြီးတော့အခါရှေ့ကိုတိုးတက်သွားစေမယ့်အမျိုးသားတယောက်ဖြစ်အောင်မြင်သွားစေတဲ့အမျိုးသားတယောက်ဖြစ်စေတဲ့အရာကပါလဲဆိုရင်အမျိုးသမီးတွ
့ဘူးသေးဘူးရှိတယ်ဆိုရင်ကျွန်တော်နည်းနည်းပြောပြကြပါနော်ကျွန်တော်တော့မတွေ့ဘူးသေးဘူးအောင်မြင်သွားတဲ့အမျိုးသားတိုင်းဟာလူရှိသူရှိမှာကလည်းဂုံရောင်ဂုံမှာထွန်းတောက်တဲ့အမျိုးသားတိုင်းရဲ့အနောက်ကွယ်မှာရှိတဲ့အမျိုးသမီးတွေဟာသူတို့အမျိုးသားတွေကိုအားပေးတတ်သောသူတွေဖြစ်တယ်ဝေဖန်တော်သူတွေမဟုတ်ဘူးဝန်ခံတတ်သောသူတွေဖြစ်တယ်အနှံတတ်သောသူတွေဖြစ်တယ်နော်အဲ့ဒါအရင်အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့အမျိုးသားတွေကနော်ဒီ respect honor ဆိုတာလေးကိုရလိုက်တာနဲ့တခါလေနော်တခါမှမလုံးနိုင်တဲ့အရာတွေနော်လှုပ်ဖို့ရန်မဖြစ်နိုင်တဲ့အရာတွေကိုမရရအောင်ငါလှုပ်ပြမယ်ဆိုအဲ့ဒီစိတ်သဘောထားအလိုလိုပါလာပြီးသားဖြစ်တယ်ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့အနောက်မှာအနောက်ကနေတကယ်အနှံတဲ့ဇနီးတဲ့ရှိလာတဲ့ခါမှာငါဇနီးတဲ့မျက်နှာမပြည့်စရာဘူးအဲငါဇနီးတဲ့မျက်နှာမငယ်စရာဘူးဆိုတော့အဲ့နှလုံးသားကတခါလေပြောမှသူတာယောက်ျားရဲ့စိတ်ပေါ့နော်အလိုလိုပေါ်လာပြီးသားဖြစ်တယ်ဒါပေမဲ့အဲ့ဒါကိုသွားပြီးတော့သင်ကသူ့ရဲ့ performance ကြောင့်နော်သွားပြီးတော့ငါတော့မယိုသေးဘူးမလေးစားဘူးမလေးမခံသွားလို့ရင်သင်ဖြစ်ချင်တဲ့အရာဘယ်တော့မှဖြစ်မလာဘူးသင်ဘယ်လိုယောက်ျားမျိုးအသင်မြင်ချင်လဲကြာရှုံးနေတဲ့ယောက်ျားမျိုးမြင်ချင်လားဒါမှမဟုတ်ရင်တကယ်ကိုအောင်မြင်တဲ့အမျိုးသားတစ်ယောက်ကိုသင်ပိုင်ဆိုင်ချင်လားသင်ရဲ့ယိုသေးခြင်းလေးစားခြင်းနဲ့အနှံပြီးတော့အနောက်ကနေအားပေးစကားတွေပြောပြီးတော့ support လုပ်ခြင်းဟာအင်မတန်မှအရေးကြီးပါတယ်နော်အဲ့တော့ကျွန်တော်တခုဒီဘုရားသခင်ရဲ့နော်အလုပ်လုပ်တဲ့ပုံလေးတခုလှုပ်ဝှက်ချက်လေးကိုကျွန်တော်ပြောပြခြင်းတယ်ဒါဝိပုယျာကျမ်းခန်းကြီး26အငယ်10မှာရှိတယ်ဆိုလူ9ယောက်ကလေလူတရားကိုနော်သူကမောင်းထုတ်လိမ့်မယ်တဲ့နော်တိုက်ထုတ်လိမ့်မယ်အဲသူကလူတရားဟာတဲ့နော်လူတရားလူ1000ကိုမောင်းထုတ်လိမ့်မယ်ဆိုတော့ကျွန်တော်ပြောမယ်နော်ပထမကဘယ်လောက်လဲလူ9ယောက်နော်လူ9ယောက်ကလူတရားကိုခေတ္တဆိုရင်9ယောက်ကတရားဆိုရင်10ယောက်ဆိုရင်ဘယ်လောက်ကိုတိုက်ထုတ်နိုင်မယ်ထင်တယ်လူ200ပေါ့ဟုတ်တယ်နော်9ယောက်ဆိုရင်လူတရားကိုတိုက်ထုတ်နိုင်ရင်10ယောက်ဆိုရင်လူ200ကိုတိုက်ထုတ်နိုင်တယ်ကဲဒါဆိုရင်အယောက်တရာဆိုရင်ဘယ်နှယောက်ကိုတိုက်ထုတ်နိုင်မလဲလူ2000တိုက်ထုတ်နိုင်တယ်ဒါပေမဲ့ဘုရားသခင်အဲ့လိုမပြောဘူးနော်လူ9ယောက်ဆိုရင်တရာကိုတိုက်ထုတ်နိုင်မယ်ဒါပေမဲ့လူတရာဆိုရင်တော့တရာဆိုရင်တော့လူ1000ကိုတိုက်ထုတ်နိုင်တယ်ဆိုတော့ဘုရားသခင်တွက်ချက်တဲ့ပုံကကျွန်တော်တို့နဲ့မတူဘူးနော်အဲ့တော့ဇနီးမောင်နဲ့နှစ်ယောက်ကြားမှာရောဒီလိုတွက်ချက်တဲ့ပုံလေးကဘယ်လို apply လုပ်လို့ရလဲကျွန်တော်ပြောပြမယ်ဘုရားသခင်ကမင်းတို့နှစ်ယောက်ပေါင်းလိုက်တာနော်ပြောမှဆိုရင် 1+1=2 ဖြစ်သွားတယ်လို့မပြောဘူးနော်နော် तू อ่ะအဲ့လိုမပြောဘူးလူနှစ်ယောက်ပေါင်းလိုက်တာတဲ့နော်တစ်ယောက်နဲ့တစ်ယောက်ပေါင်းလိုက်တာနှစ်ယောက်ဖြစ်သွားတယ်လို့မပြောဘူး तू อ่ะဘယ်လိုပြောလဲဆိုတော့နှစ်ယောက်ပေါင်းလိုက်တာတစ်ယောက်ဖြစ်သွားတယ်တဲ့ဆိုတော့ဘုရားသခင်တွက်ချက်တဲ့ပုံအဲ့လိုဖြစ်တယ်ဆိုတော့အတိတ်ပြတာသင်္ချာနဲ့မြင်အောင်ပြောမှဆိုရင် 1+1=ဆိုရင် 2 လေ तू အဲ့ဒါကိုပြောတာမဟုတ်ဘူး तू อ่ะ1အမြောက်1ဘယ်လောက်ရလဲ1ပဲရတယ်ဆိုတော့ကျွန်တော်ဒီဟာလေးကိုဒါဘုရားသခင်ပြောတာနှစ်ယောက်ပေါင်းလိုက်သူကတလုံးတဝါတယ်တယောက်တည်းဖြစ်သွားတယ်တသားတကူတည်းဖြစ်သွားတယ်ဆိုတဲ့အရာကသူကဘာကိုပြောနေတာလဲဆိုရင်ဒီနော်အမျိုးသမီးနဲ့အမျိုးသားနှစ်ယောက်ကနော်ဆိုတော့သဘောညီညွတ်သွားပြီးတော့ဆိုတော့ကိုတာဝန်သူ့တာဝန်ကိုတခါလေနော်ပြည်စုံစွာလှုပ်ပြီးတော့အမျိုးသမီးရတယ်အခုဆက်ဆက်ကျွန်တော်ပြောအမျိုးသားကိုဝန်ခံအနံလာမယ်ဆိုရင်ဟာအဲ့ဒီမှာအမျိုးသားရဲ့အစွမ်းတက်တီတွေက multiply ဖြစ်သွားပြီသူကပေါင်းတာမဟုတ်တော့ဘူးနော်တခါလေအားကောင်းစွာနဲ့အရှိန်ဟုန်နဲ့အရှိကိုသွားတဲ့အရာဖြစ်သွားပြီ။ဒါကြောင့်တင်းရဲ့ရိုသေလေးစားခြင်းနဲ့ဝန်ခံအနှံ့ကြောင့်သွားပြီးရှော့မတွက်ပါနဲ့။နော်ကိုကဘလောက်ပဲတော်တော်ဘလောက်ပဲတက်တက်အခါအမျိုးသားရဲ့အရှိမှတခါလေလှုပ်ပြတဲ့ဥဆောင်တဲ့ပုံစံမျိုးတွေသွားပြီးမလုပ်ပါနဲ့။အဲ့ဒါသည်ကိုရဲ့ရိုးမဟုတ်တဲ့ရောက်သွားပြီးယူလိုက်တဲ့အတွက်ကြောင့်မလို့လားတဲ့ပြဿနာတွေပေါ်ပေါက်လာတာဖြစ်တယ်။ကျွန်တော်နှုတ်ကပတ်တော်ကိုအခြေပြုပြီးတော့ဒီအရာလေးကိုပြောပြနေတာဖြစ်ပါတယ်။ဟုတ်ပါတယ်။တတိယတစ်ချက်အနေနဲ့ခင်မွန်းတဲ့တယောက်ကနေပြီးတော့ဇနီးတဲ့တယောက်အပေါ်မှာရှိတဲ့အရာလေးအဲ့ဒါတစ်ချက်ကိုပြောပြချင်ပါတယ်။အဲ့ဒါကတော့ provider ပေါ့နော်။ကျမတို့မိသားစုကိုထောက်ပံ့ပေးတဲ့သူတယောက်အနေနဲ့ဇနီးတွေမျှော်လင့်ပါတယ်။ဆိုတော့ကျမတို့ခင်မွန်းတွေအနေနဲ့ကျမမြင်တွေ့ရတဲ့အရာကမှန်ပါတယ်။ခင်မွန်းတွေတိုင်းဟာကိုယ့်ရဲ့မိသားစုနဲ့တယောက်ချင်းစီတိုင်းကိုစားရေးတောက်ရေးနေထိုင်ရေးအတွက်ငွေကြေးနဲ့တော်လကောင်းနော်။သူတို့တတ်နိုင်တဲ့မြတ်သူတို့ထောက်ပံ့ပေးကြတယ်။အဲ့တော့အဲ့လိုကာယပိုင်းဆိုင်ရာမှာ physical ပိုင်းဆိုင်ရာမှာထောက်ပံ့ပေးနိုင်တယ်လို့အမျိုးသမီးတွေဇနီးတွေတွေမျှော်လင့်တဲ့အရာကကိုယ့်ရဲ့ခင်မွန်းတယ်ဟာကိုယ့်ကိုဝိညာဉ်ပိုင်းဆိုင်ရာမှာလဲ kingdom house ဖြစ်လာဖို့ရင်အတွက်တကယ်ကိုဘုရားသခင်ရဲ့
အင်းတော်ထဲမှာသူတို့နေရာတကယ်တို့အရာသာခန်းစားပွင့်အတွက်သူတို့မျှော်လင့်ပါတယ်ဆိုလိုတဲ့အရာကဇနီးတဲ့အတွက်လိုအပ်တဲ့ဝိညာဉ်ပိုင်းဆိုင်ရာကိုသင်ဟာထောက်ပံ့ပေးနိုင်တယ်သူတယောက်ဖြစ်ပွင့်အတွက်သူကမျှော်လင့်ခြင်းဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့ခင်မွန်းတဲ့ဟာကိုယ့်ကိုဒီလောကနဲ့ဆိုင်တဲ့အရာတွေပဲပေးတာမဟုတ်ပဲနဲ့ နှုတ်ကပတ်တော်နဲ့ဆိုင်တဲ့ပညာရည်တွေကိုပေးတဲ့အရာတွေဒါမှမဟုတ်ကိုယ့်ရဲ့ခင်မွန်းတဲ့ကကိုယ်နဲ့အတူတူနှုတ်ကပတ်တော်လေ့လာတဲ့အရာတွေကိုယ့်ရဲ့သားသမီးတွေကိုလည်းဒီစာဝတ်နေရေးကိုပဲကျွေးမွေးတာမဟုတ်ပဲနဲ့ဝိညာဉ်ပိုင်းဆိုင်မှာနှုတ်ကပတ်တော်နဲ့ကျွေးမွေးတဲ့အရာတွေကိုဇနီးတွေကလိုချင်တယ်ဒါကခရိယန်အိမ်တော်မှာရှိတဲ့ဇနီးတွေတိုင်းမျှော်လင့်နေတဲ့အရာတစ်
ကျမကိုစာနဲ့တော်လကောင်းဖုန်းဆက်ပြီးတော့တော်လကောင်းပြောခဲ့တဲ့အရာတွေလည်းရှိပါတယ်။ဒါကြောင့်မလို့ခင်မွန်းတယ်များကိုယ့်ရဲ့ဇနီးတွေကိုနှုတ်ကပတ်တော်ပိုင်းဆိုင်ရာမှာဝိညာဉ်ပိုင်းဆိုင်ရာမှာဦးဆောင်နိုင်တဲ့သူဖြစ်ပါလို့ကျမအားပေးခြင်းနဲ့တော့ကျမတို့တရားဟောရခြင်းအခန်းကြီး6အခန်းငယ်6ကနေ9မှာလည်းပြောထားလဲဆိုလို့ရှိရင်ယနေ့ငါမှာထားသောစကားကိုနှလုံးသွင်းရမည်ထိုစကားကိုသင်ဤ
mi thu saka ko le tin i let nai lakkhana tat ti bu ya lagaung tin i myesi cha ma tin che ke do lagaung chi tha ya mi ain daga myu daga ro nai le yee tha ya mi byo chin ne adei be ga ko ye zani de ko ye aadmi ta yauk chin si dai ko ko a nei ne nei nya ma ywe ain de ma ni thi phit si khyi twa thi phit si no jama ro ga khimon de ga nu ka bat daw ne a myae dan tin cha pe ni bu yan twae u saung pe ni bu yan twae thauk pan pe ni bu yan twae ညှော်လင့်နေပါတယ်ဆိုအရာကိုလည်းကျွန်မနားလည်စေချင်ပါတယ်မျိုးသမီးတွေအတွက်နော်တတရားမြောက်တာဝန်ကတော့ပါလေဆိုရင်သူကမိမိရဲ့အိမ်ကိုကောင်းမွန်စွာပြုစုခြင်းကိုကဲနိုင်ခြင်းဖြစ်တယ်နော်မိမိရဲ့အိမ်ကိုကောင်းမွန်စွာပြုစုနိုင်ခြင်းဖြစ်တယ်ဆိုတော့စီးစိမ်ဥစ္စာတွေပါသွားပြီနောက်သားသမီးတွေပါသွားပြီခင်မွန်းတဲ့ရှာဖွေထားတဲ့အဲနော်ပိုင်ဆိုင်မှုတွေအကုန်ပါသွားပြီတခါရှိတဲ့အရာကိုပြန်လည်ပြီးတော့မတ်တီပလိုင်းပေါ့နော်ပို့ပြီးတော့တိုးပွားခြင်းများပြားခြင်းကောင်းစားခြင်းမင်္ဂလာနဲ့ပြည့်ဝရန်အတွက်ကဘယ်သူကလောက်ရတယ်ဆိုတော့အဓိကကသူကအမျိုးသမီးကလောက်ရတာဖြစ်တယ်ဆိုတော့ကျွန်တော်ဒီလိုပြောတဲ့အခါမှာစီးပွားရှာတဲ့အရာကိုလည်းပြောနေတာဖြစ်တယ်သို့တော်လည်းပဲအမျိုးသမီးကဥဆောင်လို့စီးပွားရှာတဲ့ကိစ္စကိုကျွန်တော်ပြောနေတာမဟုတ်ဖက်နဲ့ရှိပြီးသားအရာပေါ်မှာဘလို့ကောင်းမွန်ဆိုတာစီမံခန့်ခွဲလေအဲ့ဒီထဲမှာနော်ကိုနဲ့သက်ဆိုင်တဲ့ပတ်ဝန်းကျင်နဲ့ပါပြီးသားဖြစ်တယ်အကယ်၍နော်အိမ်မှာကိုကိုကူညီလှုပ်ဆောင်တော်သူတွေရှိနေတယ်သူတို့ရဲ့လုပ်ငန်းတာဝန်တွေကိုဘလို့ခွဲခန့်ပေးတယ်လေဆိုရအရာအရင်ရေးကြည့်တယ်အဲ့တော့ကျွန်တော်တို့တုတ်တန်ကြံခန်းကြီး37မှာပါလဲเนาะဒီຢာလေးကအမျိုးသမီးတိုင်းမဖြစ်မနေတိကိုတိရမယ်ဖက်ကိုဖက်ရမယ်အလွတ်ကိုရထားမယ်ကြံပိုက်ဖြစ်တယ်ဆိုတော့ဒါဟာတင်းတကယ်အာကောင်းမွန်တဲ့မင်္ဂလာနဲ့ပြည့်ဝတဲ့เนาะမိသားစုအိမ်တော်တစ်ခုတင်းတကယ်တိဆောက်ချင်တယ်ဆိုတော့ဒီနှုတ်ကပချမ်းဆောင်ချန်ထားခဲ့လို့မရအောင်เนาะဘုရားသခင်ကဒီဇနီးတွေတိုင်းအတွက်အိမ်တော်တိုင်းအတွက်လိုအပ်လို့ဒီနှုတ်ကပချမ်းဆောင်ပြောထားတာဖြစ်တယ်ဆိုတော့အစကလေးစကလေးကသူကဘာလို့ပြောလဲဆိုတော့တီလာနဲ့ပြည့်စုံတဲ့အမျိုးသမီးဆိုပြီးတော့ဒီလိုမျိုးစပြီးတော့ပြောတာဖြစ်တယ်ဆိုတော့အဲ့တော့သီလနဲ့ပြည့်စုံသောမိမကိုအဘယ်သူတွေ့ရသနည်းဒါအငယ်30မှာရှိတယ်ထို့သို့သောမိမသည်ဗရမ ्या ထက်အဖိုးသာ၍ထိုက်ပေ၏ဆိုတော့အဲ့တော့ဆက်ပြီးဖတ်တဲ့အခါမှာသူ့ရဲ့ role တွေကိုအတိအကတွေ့ရတာပေါ့နော်အဲ့ဒီအရာကိုကျွန်တော်လေ့လာလိုက်တဲ့အခါမှာသူကနော်ကျွန်တော်ပြောပြခြင်းတယ်နော်သူကဘာလုပ်လဲဆိုရင်သူ့ရဲ့သူ့မှာရှိတယ်နော်ရှိတဲ့သိုးမွေးနဲ့ဝါကိုရှာ၍မိမိလက်နဲ့အလိုလျောက်လုပ်တတ်၏ဆိုတော့သူ့မှာရှိတဲ့အရာပေါ်မှာပြန်ပြီးတော့ပိုကောင်းတဲ့ product တစ်ခုထွက်လာအောင်သူကလုံးဆောင်လဲဆိုတာတွေ့ရတယ်เนาะရှိပြသားအရာကိုသူကတုံးလိုက်တာမဟုတ်စားလိုက်တာမဟုတ်ဖြက်စီးပြလိုက်တာမဟုတ်ပိုကောင်းတဲ့အရာတစ်ခုထွက်လာအောင်သူကလုပ်တာဖြစ်တယ်ဒါကနောက်တစ်ခုမလုပ်လဲဆိုရင်သူကအိမ်မှာစားစရာရှိတဲ့အစားအသောက်တွေကိုစီမံခန့်ခွဲတယ်အိမ်မှာရှိနေတဲ့ဒီမှာဆိုတော့သူကဘယ်လိုလုပ်လဲဆိုတော့เนาะသူကသူ့အိမ်မှာကြော်နေရှိကောင်းရှိနိုင်တယ်ပြောကြတာသူ့ကိုကူညီတဲ့လူတွေရှိနိုင်တယ်အိမ်သူအိမ်သားတွေရှိနိုင်တယ်ဘယ်သူကဘာလုပ်ငန်းတွေလုပ်အောင်လဲဆိုတော့သူကကြွတင်ခန့်ခွဲတယ်နောက်တစ်ခုထူးခြားတဲ့ချက်ကပြင်းကျင်လုံးဝမရှိဘူးနော်အဲ့တော့ဒီမိမိရဲ့အိမ်ကိုကောင်းမွန်စွာအုပ်စိုးနိုင်မယ်မိမိမှာရှိတဲ့စီးစိမ်ဥစ္စာနဲ့ဒီလူတွေကိုလုပ်ငန်းတာဝန်တွေကောင်းမွန်စွာခွဲခန့်နိုင်မှုဆိုတာကအပြင်းရတဲ့လူလုပ်လို့မရဘူးနော်သူတို့ဘာတဲ့ပို့ပြီးတော့အားထုတ်တော်သူဖြစ်မှာပဲအဲ့တော့ကျွန်တော်တို့အိမ်တိမ်ရဲ့ကြွယ်ဝခြင်းဆိုတဲ့အရာအဲ့ဒီအိမ်မှာရှိတဲ့အမျိုးသမီးရဲ့နော်အားထုတ်ခြင်းစူးစမ်းခြင်းအများကြီးဆိုင်တယ်အိမ်တော်မိသားစုတွေအများကြီးကျွန်တော်လေ့လာဘူးတယ်โอเคကျွန်တော်တို့ကိုယ်တိုင်လည်းဒီဇနီးမောင်နှံတွေကိုကောင်ဆယ်လင်းလုပ်တဲ့အတွက်ကြောင့်မလို့နော်ကျွန်တော်သိရရည်ရှိတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ဒီရည်ရည်ဟာ privacy ဖြစ်တော့ကြောင်းမလို့ဘယ်သူမှမပြောဘူးကျွန်တော်နှစ်ယောက်ပဲတင်ထားတဲ့ရည်ရည်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဘယ်သူမှပြောလို့လည်းမရဘူးโอเคဒါပေမဲ့ကျွန်တော်တို့ဘာလို့သင်ခန်းစာတွေအများကြီးတွေ့ရလဲဆိုတော့မိသားစုအိမ်တော်ရဲ့နော်
ခင်မိုးတဲ့အရှိကနေရှာတယ်ဟုတ်ပြီနော်ငွေချေးတွေရတယ်စီးပွားရေးတွေကောင်းတယ်ဒါပေမဲ့သူ့ရဲ့မိသားစုကပြောမဆိုကျွယ်ဝချင်းဆိုအရာကိုမမြင်ရဘူးနော်တကယ်ကိုဝမ်းမြောက်ချင်းဆိုရွှင်လန်းချင်းဆိုတဲ့တကယ်ကိုစီးစနစ်တကျနဲ့တန့်ချင်းချင်းတက်ရချင်းဒီနော်နော်ဂုံယောင်ဝါပြောမဆိုဒီပေါ့နော်ဟိုတောက်ပချင်းဆိုအရာကိုမိသားစုအိမ်တော်မှာမတွေ့လာရတော့ဘူးဆိုတော့အရှိကအမျိုးသားကရှာတယ်အနောက်ကကြတော့နော်ယိုစီးတဲ့အရာတွေဖြစ်နေဆိုတော့နော်အရှိကဟိုဘလောက်ပဲရှာရှာသူကယိုပေါက်တွေအများကြီးရှိနေโอเคဆိုတော့ပလိုင်းပေါက်နဲ့ဖားကောက်တဲ့အဲအဲ့လိုပုံစံမျိုးနော်ဖြစ်နေတာပေါ့အဲ့တော့ကျွန်တော်တို့ဒါဇနီးတွေရံရဲကြီးပါတယ်เนาะအိမ်တိုင်ရဲ့ကျွဲဝချင်းကျွဲဝချင်းလို့ပြောတဲ့အခါမှာ multiplication ပို့ပြီးကောင်းမွန်တဲ့ຢာတွေထွက်လာဘူးเนาะသားသမီးတွေเนาะလိမ္မာရေးချရှိလာဖို့ဆိုတဲ့အရာကအမျိုးသမီးကเนาะပို့ပြီးတော့သူကတာဝန်ရှိတယ်လို့ကျွန်တော်ပြောလို့ရတယ်เนาะအဲ့လိုပြောလို့အမျိုးသားတွေကကလေးတွေမကြည့်ရဘူးလို့ကျွန်တော်ပြောနေတာမဟုတ်ဘူးဒါပေမဲ့ဒီကလေးလေးကိုမွေးလာကြတဲ့ဆက်ပြီး note ချိုတိုက်ကြွေးပြီးတော့အချိန်အများကြီးယူလာတာကသူအမျိုးသမီးဖြစ်တယ်ဆိုတော့တနည်းအားဖြင့်ပြောရမှဆိုရင်ကလေးတွေနဲ့ပို့ပြီးတော့နော်ကလေးတွေအထာပေါ့နော်ကလေးတွေကိုပို့ပြီး connect ဆက်သွယ်မှုလုပ်ပြီးတော့သူတို့ကိုတွန်တင်နိုင်တဲ့သူဟာနော်ပို့ပြီးတော့တွန်တင်နိုင်သောသူဟာသူကအမျိုးသမီးတွေဖြစ်တယ်။ဒါကြောင့်အမျိုးသားတွေကနော်သူတို့မှာ authority ရှိတာမှန်တယ်ကလေးတွေကိုကြည့်ရှုပြုဆိုတာမှန်ပေမဲ့အရင်အသေးစိတ်တဲ့ပြောမှာဆို administration ဒီအင်္ဂလိပ်စကားလုံးကျွန်တော်သုံးခြင်းတယ်။နော်သူက manager တယောက်လိုပဲနော် company တစ်ခုမှာ manager တယောက်လိုပဲသူက administration ဆိုတဲ့စီမံခန့်ခွဲမှုတိတ်တိတ်မောမောတွေကအစဒီຢာတွေကိုသူကလှုပ်ဆောင်မှုအတိတ်ကတာဝန်ရှိတယ်အမျိုးသားတွေကလှုပ်ဆောင်နိုင်လားဆိုရင်လှုပ်ဆောင်နိုင်တယ်ဒါပေမဲ့အမျိုးသမီးတွေတော့အသေးမစိတ်ဘူးအဲ့တော့အရန်အသေးစိတ်တဲ့အရာတွေကိုနော်ကျွန်တော်တို့အမျိုးသမီးတွေလောက်အမျိုးသားတွေကမနိုင်နေတာသိကြတယ်အဲ့တော့မျိုးသားတွေအနေနဲ့ပေါ့နော်မျိုးသမီးတွေစီကမျောလင်းတဲ့အရာတခုကဘာလဲဆိုတော့ကျွန်တော်တို့နောက်ကျောလုံချင်တယ်အဲ့ဒီစကလုံးလေးနော်နောက်ကျောလုံချင်တယ်ခါနေမှာအရှိကကိုကအရန်ပြေးချင်တယ်အနောက်ကမလုံတဲ့ခါကျတော့အားမရှိဘူးနောက်တစ်ခုကကိုစူးစမ်းသမျှအချင်းကြီးဖြစ်တယ်လို့စိတ်ထဲကတစ်ချက်လေးခံယူလိုက်တာနဲ့နော်အစွမ်းတက်တွေကထွက်မလာတော့ဘူးဒါကြောင့်နောက်ကျောလုံနဲ့အကောင်းမှုဆိုတာထိမ့်သိမ့်စီမံထားနိုင်တဲ့အပြင်ကျွန်တော်ဆော့ဆော့ကတုတ်တန်32ကိုဖက်လိုက်ခါမှာဒီအမျိုးသမီးကနော်သူကသူ့အတွက်ကြီးပဲလုံနေတာမဟုတ်သူကစင်းရဲသားကိုလည်းပြုစုတော်သူဖြစ်တယ်ဆိုတော့ပြောမလို့သူပတ်ဝန်းကျင်ကိုတော့ပြန်ပြီးတော့ဝေမျှနိုင်တဲ့အဆင့်ထိအဲ့လောက်ထိကောင်းကြီးမင်္ဂလာဖြစ်တဲ့သူကဇနီးတဲ့ပေါ့တော့ဒီလိုဇနီးတဲ့မျိုးဒါဖြစ်ပြီဆိုရင်တော့မလို့အမျိုးသားကအရှိကဘာရှာရှာနော်အနောက်မှာတိုးပွားခြင်းပဲရှိနေတော့မှာဆိုတော့တကယ်ကိုနော်ကြွယ်ဝခြင်းဆိုတဲ့အရာဟာအဲ့ဆော့ဆော့ကပြောတဲ့အမျိုးသမီးရဲ့ administration ကောင်းမွန်ခြင်းအပြင်နိုင်နေခြင်းအပြင်အိမ်မှာရောက်လာတတ်ပါတယ်။ဒါကြောင့်ဒီသင်ရဲ့လုပ်ငန်းတောင်းအရင်အရေးကြီးတယ်ဆိုတာလေးကိုကျွန်တော်ဒီနေရာကနေသိပေးချင်ပါတယ်။ဟုတ်ပါတယ်။အဲ့တော့ခင်မွန်တယ်စီကနေပြီးတော့ဇနီးတယ်တွေမျှော်လင့်တဲ့သဒုဋ္ဌမြောက်အချက်တစ်ခုကိုထပ်ပြီးတော့ပြောပြလိုပါတယ်။အဲ့ဒါကတော့ခမီးတော်ဖရာသခင်ရဲ့နှလုံးသားကိုဖော်ပြနိုင်တဲ့ခင်မွန်တယ်ကိုလိုချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ခမီးတော်ဖရာသခင်ဟာချစ်ချင်းမြတ်တာအရှင်ဖြစ်တယ်၊ကျင်နာတတ်တဲ့သူဖြစ်တယ်၊ခွင့်လွတ်တတ်တဲ့သူဖြစ်တယ်။ဇနီးတွေဟာလည်းကိုယ့်ရဲ့ခင်မွန်းတယ်စီကနေပြီးတော့ဒီလိုမြတ်တာမျိုးကိုမျှော်လင့်တောင်းတနေကြပါတယ်။ဆိုတော့ခင်မွန်းတယ်တယောက်အနေနဲ့ကိုယ့်ရဲ့ဥကောင်းဟာခရစ်တော်ဖြစ်တယ်၊ခရစ်တော်ရဲ့ဥကောင်းဟာလည်းသမီးတော်ဘုရားသခင်ဖြစ်တယ်ဆိုတဲ့အတိုင်းပဲတင့်ရဲ့ဥကောင်းကိုသင်ပြန်ပြီးတော့မျှော်ကြည့်ပြီးတော့ကိုဘလိုမျိုးပြန်ပြီးတော့ကိုယ့်ရဲ့ဇနီးတွေနဲ့သားသမီးတွေအပေါ်မှာဘလိုမျိုးတုံ့ပြန်ရမလဲဆိုတဲ့အရာကိုကြည့်မျှော်တက်ဖွဲ့တဲ့လိုအပ်ပါတယ်။ဒါမှသာလည်းဇနီးတဲ့ရဲ့ဦးကောင်းဖြစ်တဲ့တင့်စီကနေပြီးတော့တင်ယူပြီးတော့မှသူ့ရဲ့သားသမီးတွေเนาะဘယ်လိုမျိုးပြုစုရမလဲဆိုတဲ့အရာကိုဇနီးတဲ့ကဆက်ပြီးတော့ဖော်ပြသွားမှာဖြစ်တယ်။အကယ်၍တင်ဟာကြမ်းကြုတ်တဲ့သူတစ်ယောက်ဖြစ်တယ်ဆိုလို့ရှိရင်သားသမီးတွေကိုလည်းဇနီးတဲ့ကကြမ်းကြမ်းတက်တက်နဲ့ပြန်ပြီးတော့ဆက်ဆံမှာဖြစ်တယ်။အကယ်၍တင်ဟာချစ်ချင်းမြတ်တာအပြည့်နဲ့တနာကျင်နာခြင်းအပြည့်နဲ့ကိုယ့်ရဲ့ဇနီးတွေကိုဆက်ဆံနေဆိုလို့ရှိရင်ပြုမှုပြောဆိုရဆိုရင်ဇနီးတွေကလည်းထိုနည်းတူပဲသားသမီးတွေကိုကျင်နာတတ်တဲ့နှလုံးသားအပြည့်ဝနဲ့ပြန်ပြီးတော့ချစ်တက်မှာဖြစ်တယ်ပြုစုတက်မှာဖြစ်တယ်ဒါကြောင့်မလို့ခင်မွန်းတယ်များကျွန်မနားလေစီခြင်းတဲ့အရာတခုကနော်ဇနီးတွေကိုခွင့်လွှတ်ပေးပါချစ်ပေးပါကျင်နာပေးပါတခါတလေယောက်ျားတယောက်အနေနဲ့ကိုမတော်မာနတွေရှိပါလိမ့်မယ်ဇနီးတွေဘက်ကဘလောက်ပဲမှားမှားကိုအနေနဲ့အရင်ဆုံးနော်ဖြစ်စေခြင်းတဲ့အရာတစ်ခုကပါလေဆိုလို့ရှင်ခမီးတော်ရဲ့နှလုံးသားနဲ့အယုံဆုံးသူတို့ကိုခွင့်လွှတ်ပေးဖို့အတွက်ကျွန်မပြောပြတိုက်တွန်းလိုပါတယ်အဲ့တော့သူတို့ကကိုယ်ကိုလာပြီးတော့မှတောင်းပန်မှခွင့်လွှတ်ပေးတာမျိုးမဟုတ်ဘဲနဲ့ဒီဟာလေးသိရေးကြီးရနော်ကိုယ့်ရဲ့သားသမီးကိုယ့်ရဲ့ဇနီးတွေကကိုယ့်ကိုလာတောင်းပန်မှခွင့်လွှတ်ပေးတာမျိုးမဟုတ်ဘဲနဲ့ကိုယ့်ဘက်ကသူတို့လာမတောင်းမှန်ခင်ကတည်းကအရင်ခွင့်လွှတ်ပေးတဲ့နှလုံးသားမျိုးရှိစေခြင်းနဲ့ဘာဖြစ်လို့ကျွန်မအဲ့လိုပြောလဲဆိုလို့ရှင်ဒီလောကမှာရှိတဲ့လူသားတွေအားလုံးကအပြစ်လုပ်တဲ့အခါမှာဘုရားခင်ကလောကလူသားတွေအားလုံးကသူ့စီမှာခွင့်လွှတ်ခြင်းမတောင်းပန်ခင်ကတည်းကယေရှုခရစ်တော်ဟာဒီလောကကိုဆင်းကြွလာပြီးတော့အယုံဆုံးခွင့်လွှတ်ပေးခဲ့တာဖြစ်တယ်။
ဒါကြောင့်မလို့ခရစ်တော်ဖျားခင်နှလုံးသားနဲ့ကိုယ့်ရဲ့မိသားစုကိုကျင်နာပေးဖို့ရန်အတွက်ခမည်းတော်ဖျားရဲ့မြတ်တာကိုနှလုံးသားကိုဖော်ပြပေးဖို့ရန်အတွက်ဒီနေ့ဒီမှာဒီညကနေပြီးတော့ပြောပြလိုပါတယ်။ကဲဟုတ်ပြီကျွန်တော်တို့စတုဒါမြောက်เนาะမြို့သမီးတွေစီကမြို့သားတွေကเนาะညှော်လင်းနေကြပေါ့เนาะမြို့သမီးတွေရဲ့စတုဒါမြောက်မြို့သားတွေကိုပေးရမယ်။အရာကပါလဲဆိုရင်ကျွန်တော်တို့မြတ်တာနဲ့ဆို
ပါတယ်เนาะကိုမိမကိုချစ်နေတာတော့ကိုလည်းသိပါတယ်ဒါပေမဲ့လူဆိုတာကသူကအဲ့ချစ်တယ်ဆိုတဲ့အရာကိုပေါ်ထုတ်ပြသားတဲ့အရာလေးကိုသူကပူကြားခြင်းတယ်အဲ့တော့ဖြစ်လေရှိတာကဇနီးမောင်နှံနှစ်ယောက်ဖြစ်လာပြီဆိုရင်သူကပြဿနာလေးရှိလာနိုင်တယ်အဆင်မပြေတာလေးတွေအတိုင်းဖောက်မညီတာလေးတွေပေါ့နော်ကျွန်တော်တို့အဲ့မှာဘာဖြစ်လဲဆိုတော့အခါတိုင်းမှာစကားတွေပြောရင်းကနေပြီးတော့เนาะကျွန်တော်နာကျင်စရာတွေရှိလာနိုင်တယ်ကျွန်တော်တို့စကားတွေเนาะပြောဆိုလာတဲ့အခါမှာအမှားယွင်းတွေပါသွားတဲ့အခါမှာဆိုတော့အမျိုးသမီးတွေကပုံမှန်အားဖြင့်နှလုံးသားနုနယ်သောသူတွေဖြစ်တဲ့အခါကျတော့သူကထိခိုက်တာပေါ့နော်ထိတော့နာသွားတဲ့အခါကျတော့ဘာလုပ်တယ်ဆိုတော့မှတ်ထားတယ်မှတ်ထားတော့တဖြည်းဖြည်းနဲ့ကြာလာတဲ့အခါကျသူကเนาะတမိုင်းစာဦးကြီးဖြစ်လာအောင်ဆိုတော့အခွင့်တာတဲ့အခါကျရင်သူကဘာပြန်ပြောလာလဲဆိုတော့အဲ့တမိုင်းစာဦးကြီးကိုเนาะသူကနှလုံးသားထဲမှာလှန်လိုက်ပြီးတော့တခါလေးเนาะဒါ history ကိုစပြောရတာပဲဆိုတော့တမိုင်းပညာရှင်တွေဖြစ်သွားတာပေါ့အကျဉ်းစားမှာဘလို့ရေးထားလဲဆိုတော့အဲ့လိုမျိုးပေါ့နော်ကပြောပါများပြောမစဒီအရကိုကျွန်တော်တို့ကြတော့နော်အမျိုးသားတွေဘက်ကကြတော့သူကမတိဘူးလားဆိုတော့တိတယ်ဒါပေမဲ့ကျွန်တော်တို့ကကြအဲ့လောက်ကြီးလိုက်ပြီးတော့မခံစားတဲ့အခါကျတော့နော်နာညီတော့ရဖြစ်လာတယ်နော်နာညီတော့ရဖြစ်မဆနာလို့မဟုတ်ဘူးသို့တော်လည်းပဲသူကအဲ့လိုမျိုးဒီအရတွေကိုတခါနာကျင်တဲ့အရတွေကိုပြောတာပြောတာများလာတဲ့အခါကျရင်ကျန်းစားတယ်မှာဘလို့ရေးလဲဆိုတော့သူကနော်ဒီလိုမျိုးသမီးမျိုးနဲ့နေတယ်ဆိုရင်အမျိုးသားတခါလေအိမ်ခေါင်မိုးနော်တောင်းမှာသွားပြီးတော့ပုံနေတယ်ဆိုတော့ဒါIsrael ရဲ့ဒီ culture ရကြည့်မယ်ဆိုသူတို့ရဲ့အိမ်တွေကအခေါမိုးတွေကသူကနော်သူက flat လေအပြားလိုက်ဖြစ်နေကျွန်တော်တို့လိုမျိုးဒီလိုမျိုးနော်အချွန်နော်ဒီလိုအချွန်ပုံစံမျိုးသူက flat ဖြစ်နေဆိုတော့သူတို့ကတခုခုဆိုရင်နော်အဲ့အပေါ်တက်ပြေးတော့တာပဲပေါ့ပြောချင်တာကတော့အဲ့ဒီအိမ်ထဲမှာမနေချင်တော့ဘူးဆိုသတိထားပါကျွန်တော်တို့လိုချင်တဲ့အရာကဘာလဲဆိုတော့မြစ်တာနဲ့ရှင်တဲ့အခြေအနေဖြစ်တယ်ဆိုတော့လည်းနော်ဆရာမဒီပြောတဲ့အရာလေးရှိပါတယ်နော်သူကဒီຢာလေးကိုမှတ်မထားဖို့ဆိုတဲ့ຢာလေးပေါ့။ဒါအမျိုးသားတွေကပြောအမျိုးသားတွေဘက်ကမှတ်မထားနိုင်လို့ပြောရင်ကျွန်တော်တို့ကတကယ်မိမိသွားတယ်လေနော်။ပုံမှန်အပြအဲ့ဒီအလောက်ကြီးတိတ်ပြီးတော့အမျိုးသမီးတွေတော့မမှတ်မိတတ်ဘူး။ဒါအမျိုးသမီးရဲ့သဘောကြတော့အကုန်လုံးမှတ်မိနေတယ်လေ။ဆိုတော့မှတ်ထားတဲ့ຢာကိုသွားပြီးတော့နော်ခွင့်မလွတ်တဲ့စိတ်နဲ့ပြောမိရင်အဲ့ဒါဒီအမျိုးသားတွေအတွက်အင်မတန်မှနာကျင်စရာဖြစ်တယ်ဆိုရင်သိစေချင်ပါတယ်နော်။နောက်ဆုံးမနာကျင်ဘူးဆိုတော့သူကနာညီးတဲ့ຢာဖြစ်သွားတယ်။အစ်ဘလောက်ပြောပြောအဲ့ဒါကလောက effective မဖြစ်ဘူး။ဘာမှမထိရောက်ဘူး။အကောင်းဆုံးကတင်ပါတင်ဖြစ်ချင်တဲ့အရာကိုတင်လို့ချင်တယ်ဆိုရင်နူးညံ့တိမ်မွေးတဲ့စကားနဲ့ပြောပါ။เนาะအဲ့တော့ဝမ်းမြောက်ခြင်းကိုပေါ်ဆောင်ပါ။เนาะဝမ်းမြောက်ခြင်းကိုပေါ်အဲ့ဒါဆိုရင်တင်အမျိုးသားစီကတင်မျောလင်းနေရအကုန်ရလာလိမ့်မယ်။ဆိုတော့အမျိုးသားတွေကကျွန်တော်ပြောပြမယ်။ကို့အမျိုးသမီးမျက်နှာညှိုးငယ်တော့လုံးဝမမြင်ချင်ဘူး။เนาะအဲ့တော့ရှင်လန်းတဲ့မျက်နှာကိုမြင်တယ်မြင်ချင်တဲ့ပုံအမြဲရှိတယ်။အဲ့တော့ညှိုးငယ်တဲ့မျက်နှာမြင်လိုက်ပြီဆိုတာနဲ့เนาะပြောမှဆိုရင်အလိုလို effect ဖြစ်တယ်။လာပြီးတော့ကိုယ်စိတ်ထဲမှာတွားပြီးတော့စဉ်းစားတယ်။ကျွန်တော်ကပို့ပြီးတော့ခေါင်းကိုပေါ့နော်။အာဒီခြုံငုံပြီးတော့စဉ်းစားတဲ့သဘောရှိရတော့ကြောင်းလို့အသေးစိတ်ရောကျွန်တော်မသိဘူး။ဘာကြောင့်ဘာတွေခံစားနေတယ်ဘာတွေဖြစ်နေကျွန်တော်မသိဘူး။ဒါမျက်နှာမကောင်းဘူးဆိုရင်ဒါအဲ့ရနေစကားတွေထွက်လာပြီဆိုရင်ကျွန်တော်တို့ကိုအရန်စဉ်းစားတွေးခေါ်တဲ့ဘိုင်းတွေဥဆောင်တဲ့ဘိုင်းတွေသွားပြီးတော့ထိခိုက်မှုဖြစ်စေတယ်ဆိုတာကိုကျွန်တော်သိစေချင်ပါတယ်။ဒါအဲ့လိုပြောလို့အမျိုးသမီးတွေပါစပ်ပိတ်နေရမယ်လို့ပြောတာမဟုတ်ဘူး။ပြောပါဒါပေမဲ့နူးညံ့တဲ့သဘောမြစ်တန်သဘောနဲ့ကျွန်တော်နော်ဆက်သွယ်စေချင်ပါတယ်။ဒါကြောင့်နော်ဒီ atmosphere ပေါ့မိမိအိမ်ရဲ့ဒီ relationship နှစ်ယောက်ကြားထဲကယင်းညွှန်းမှုကြားထဲမှာဘယ်လိုမျိုးလေထုကိုသင်ဖန်တီးမလဲ။အသင်ပြောတဲ့စကားနဲ့အရင်ဆိုင်တယ်။သင်မှတ်ထားတွေနဲ့လည်းအများကြီးဆိုင်တယ်။အဲ့တော့ကို့ယောက်ျားရဲ့ကောင်းတာလေးတွေကိုလည်းမှတ်ထားဖို့ရည်ကြီးတယ်။နော်မှတ်ထားမှတ်ထားမှတ်ထားအဲ့ဒါလေးကိုပို့ပြောပေး။အဲ့ဒါဆိုရင်သူ atmosphere ပြောင်းသွား။ပြောင်းသွားရင်အဲ့ဒီမှာအဲ့ဒီကောင်းမွန်တဲ့လှပတဲ့နော်ဘုရားသခင်မေတ္တာပြည့်စုံနေတဲ့အဲ့ဒီလေထုထဲမှာသင်ကြိုက်တာဖန်တီးလို့ရပါပြီ။နော်အဲ့ဒါကျွန်တော်ဒီလိုဝတ်ချက်တွေကိုကျွန်တော်ပြောပြချင်ပါတယ်။နံပါတ်5အနေနဲ့အမျိုးသားတွေဟာလှုပ်ဆောင်မဲ့အရာကကိုယ့်ရဲ့ဇနီးတွေကိုပြပြဝဝချစ်ပြီးဝင်တွေဖြစ်ပါတယ်။ဆိုတော့ချစ်တယ်လို့ပြောတဲ့အခါမှာအဲတော့ကျမတို့အပြောတစ်ခုတည်းမပြီးပါဘူး။ဒီ love in action ပေါ့အမှုအရာအထီးအတွေ့လေးတွေကိုလည်းအမျိုးသမီးတွေကညှော်လင့်ပါတယ်။အဲ့တော့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးတော့ love language 5မျိုးရှိတယ်။ချစ်ချင်းမေတ္တာကိုဖော်ပြနိုင်တဲ့ဒီ5ချက်ကအမျိုးသားတွေလုံးဝသိတဲ့အရာဖြစ်တယ်။ပထမတစ်ချက်ကပါလဲဆိုတော့စကားအားဖြင့်ချစ်တယ်လို့ပြောပြခြင်းဖြစ်ပါတယ်။ဒါကြောင့်မလို့အမျိုးသမီးတွေကိုသတိထားကြည့်ပါ။နင်ကောင်ချစ်လားဆိုတဲ့အရာကိုမနဲ့သူတို့မေးတတ်တယ်လို့ညံ့နေလဲမေးတယ်။နောက်ရက်တွေမှာလည်းထပ်မေးတယ်။
Pablo Mira Lizro, a Teregan is six charm who can Zajin or Kede. Tajamulo, through Mamegan Grega, Chilida or no, near a young go, Tamoshi, no the Mibala, no Matemia Nurawe, Sather Pier, Maduni is a glowing little panty bureau, through chit days with Yago, no Apien, Biobiama Pede, Dudia Chagaro, a tea to Pede. Pablo Jama, a tea to Lubiolezoe, mainly Riga, a yan, through Riha, sensitive she, Duri Pede. Through a canza, do it, repeat it, Rajamalu, Sagaga, Nebido, Pure Yapoma, through a canza, Macabine, let tree a muyai, him a pama padrugale, Sanchi, the repeat it. So let the woga, Simmane, Josu Jima, how ye last reago, three a muya artile, Piamido, Sanchi, the dao, do yavare, Rajamalo, a muya nele, through tea do nele bono, chittes reago, Piopiata put in the pite, Tatia checka valley solution. Less soundly be the yagule through a chichin the dalo, can you buy? Pama mahote, Nancy Belly de Wit, the jalong the longa through jingle conzi. That down below, chichin the dago, popia we are duet. The get down moji mare, say lesso giri, nor say no gaji, busy amalu babu. Tomorrow, chichin the dago, be in a lacama, you know? Be in a lacama, you know? Menyama, all around your dira. Though, a pianduallo, mockly to towella, be daro. No, I knew the dialo, no, like I'm Wally Taylor, Wella Bidalo. Sather Pier, any yariga, I knew the Migo Chichin, and they get the yaw days where Yago knew the Miga can Zayare. Rods, don't have a check out Bale solution, eh? And knew the Miga through a chain beat at Yago Mulene. So, you like the Yamayad who got the Cadley, who is a needega, go and Nago Labis and Araga to go net a chain using low. Pama Mahote, no, the Cadet and Jimmer of Fong over. Genie Daru, Damho, the child, a yarrow, I will silate it, come, and know the media, a young can die. So I would, the two daughter, they dream at Haja, or no, Nibina Mangashini Rabe, my new a chain beer, Abbe, look, your dead jabby me, to get a chain baby swing, through net, the Missigens, so be your yellow angle, down at your jibido, Mazaka, pure yago, Madura, a chain beer, loo, can Zayava. Tajamalo, Mudamia, who is an idiot, a chain beaver. Number nine and in a yay jig yagan palace or a sick and beer. So a sick and beer is reyama, the chelo no, or drugo kakaya like or who motaria with pioniam hope out. So as to jit out change, little quack cappy like daro, no, damo tune in it, no, a cacare yarbu, blue puny beam lace with a galoni net, pure bureau, then nines only, kubaka, that down the lapide bones and line, sick and be like daro, pure pia be like daro, dear ha, there is a need in a long not a cool longo. A pine thing nine we are doing a council do a chetty pibar. Dajamulo, chette a kama, you bono, tomorrow, a pionem hope in it. Let do it chip yat the day to pip we and do a barrelu, as a mapiojama, that's a mudamia, then Zanide would chette a kama, a kuna, jamabio get a changaja go tear the mirror, chippe jiba. Then your limitare, tuziga a chipule, then be a mirror yashima pibar. Get a mute me, it went number nga. ငါချက်မြောက်ပေါ့เนาะဒါတာဝင်လို့ပြောပါမယ်ဒါမဲ့တာဝင်လို့ပြောပါမယ်ဒါကတော့အမျိုးသမီးနဲ့အမြဲတမ်းရှိနေတဲ့အရာတစ်ခုလို့ပြောရမှာပါအဲ့ဒါပါလဲဆိုတော့ဒီเนาะချစ်ဖွယ်ကောင်းတဲ့ပုံစံနဲ့နေထိုင်ပြောဆိုပြမှုတတ်ဖို့အဲ့တော့သမီးသားတွေစပြီးတော့ထားတဲ့အချိန်ကြတော့တယောက်တည်းရှိတာဟုတ်เนาะဒီတယောက်ပဲအာရုံစိုက်နေရတဲ့ခါကြတော့ကိုယ်ကအလှပြင်တာလဲသူ့အတွက်ပဲเนาะဈေးဝယ်တာလ
ကျွန်တော်တို့ကအဲယောက်ျားပေါ့နော်ကိုယောက်ျားဖြစ်လာမယ်ဒီကိုယ့်ရဲ့ကြီးစားအတွက်အဲ့လိုမျိုးသူကအယုံဆိုင်ပြီးတော့ပြင်ဆင်တက်လေးရှိတယ်ဒါပေမဲ့အိမ်တော်ကြားလာတဲ့ခါကျတော့နော်ချိုးရီဆိုကလေးတော်မရသေးဘူးဟာပုံစံအနေနဲ့ပြက်ချင်လာပြီနော်ဒါယောက်ျားလေးဆိုတာကသူကအပြင်းပေါ့နော်အပီရန့်စ်ကိုလေသူကနှစ်သက်ဖွယ်ရာဖြစ်တဲ့အရာကိုသူကကြိုက်တဲ့သဘောရှိတယ်နော်ဒါကယူနီဗာဆယ်
ငါတော့နော်သူနဲ့ကိုနဲ့အတွင်းသည့်အဆင်းသည့်ဖြစ်သွားပါပြီငါရဲ့ယောက်ျားဖြစ်သွားပြီအဲ့တော့ငါဘလို့နေနေငါ့ကိုကြိုက်နေမှာပဲဆိုရင်ငါ့ကိုချစ်နေမှာပဲဆိုတဲ့အရာမျိုးတခါတည်းအပြီးမတွက်ထားစေခြင်းမူနော်အဲ့တော့အမျိုးသားတွေကအလှကြိုက်တယ်အဲ့တော့အလှလေးတော့တင်တင်လျောက်ပတ်ပြင်မို့လို့အလွန်ကျူးကျွန်တော်ပြောနေတာမဟုတ်မင်းသမီးလို့ပြင်မို့ပြောနေတာမဟုတ်ဈေးကြီးတဲ့အဝတ်အစားတွေဝယ်ဖို့ပြောနေတာပေါ့ဘုနော်အဲ့တော့ရှိတင်ရှိတိုင်းတဲ့နော်ကျွန်တော်ပြင်ဆင်မှုမျိုးနဲ့ရှိတယ်ဆိုရင်ဒီຢာကဒါအမျိုးသားတွေ
ရဲ့မေတ္တာကိုပေါ့နော်တကယ်ရဖို့ရန်အတွက်ဒါလမ်းစာတစ်ခုဖြစ်တယ်နော်ဒါဟာလောကဒါမရှိလဲငါတို့ငါဘာမှလှမပြင်းငါ့ကိုကြာငါ့ကိုချစ်နေတာပဲဆိုပြီးတော့ဂုံယူတဲ့လူတွေချို့လည်းရှိမှာပါဒါပေမဲ့ဒါဒါသစ္စာရှိတဲ့ယောက်ျားတွေကိုသင်ရထားလို့လည်းဖြစ်တယ်ဒါအင်မတန်မှကောင်းမွန်တဲ့ယောက်တစ်ခုဖြစ်တယ်ခရစ်ရဲ့အိမ်တော်လို့ပြောလာပြီဆိုရင်ကျွန်တော်တို့ကနော်တယောက်နဲ့တယောက်အပေးယူမျှတာဖို့လိုတယ်โอเคငါနေချင်းတော့နေမယ်နေနဲ့ငါနေရကွာလို့မရတော့ဘူးအဲ့တော့နေငါ့ကိုချစ်မှာပဲတစ်သလုံးချစ်မှာပဲဆိုတည့်ရသေးသွားပြီးတော့เนาะဒါတတ်မှတ်ပြီးယူလိုက်လို့မရဘူးเนาะအဲ့တော့အလှပြင်ပါเนาะဒါလေးကိုကျွန်တော်ဟိုတွယ်ဝိုက်ပြီးတော့ကျွန်တော်မပြောခြင်းဘူးเนาะဓာတ်ရိုက်เนาะဓာတ်ရိုက်ပြောခြင်းတယ်အဲ့တော့သူ့ကိုလည်းငါပြောဆိုတဲ့အခါမှာစကားတွေပြောတဲ့အခါမှာချစ်ဖွယ်ကောင်းတဲ့စကားနဲ့ပြောပါเนาะသွားပြီးတော့အရှိတ်ပိုင်းမှာကျွန်တော်ပြောခဲ့ပြီးပြီเนาะဆူတာငေါက်တာတွေเนาะเนาะ criticize လုပ်တာတွေဝေဖန်တာတွေအပြစ်တင်တာတွေလုံးဝမလုပ်ပါနဲ့ကောင်းတဲ့စကားကိုသုံးဆောင်အဲ့ဒါကအမျိုးသားတွေကသူတို့ကိုချစ်တယ်လို့သူတို့ကခံစားရတာဖြစ်တယ်။ဒါအခုဒါအမျိုးသားဘက်ကနေကျွန်တော်နော်အမျိုးသမီးတွေကိုကျွန်တော်ပြောပြနေတာဖြစ်တယ်။ဆိုတော့ကျွန်တော်တို့ကတာယာနာပြောပွဲစကားပဲကြားကျင်တာ။နော်ပြောဆိုဟိုချစ်ဖွယ်ကောင်းတဲ့အမှုရာတွေကိုပဲမြင်ကျင်တာ။နော်အဲ့တော့ကြမ်းတမ်းတဲ့သဘောတွေကိုကျွန်တော်အမျိုးသမီးတွေစီကကျွန်တော်တို့မတွေ့ကျင်ဘူး။နော်ဒါအမျိုးသမီးတွေလည်းမလိုက်ဖက်ပါဘူး။ဒါကြောင့်မလို့အပြင်ဆင်အတွင်းနှလုံးသားအပြင်ဆင်အတွေးခေါ်အပြောဆိုအဲ့ဒါလေးနဲ့ကိုအမျိုးသားကိုယင်းနှီးဆက်ဆံမယ်ဆိုရင်အမျိုးသားတွေကဒါဟာသူတို့အတွက်အမြင့်တာလို့ခံစားရတယ်။သူတို့ကချစ်ချင်တာတယ်ပေါ့နော်။အဲ့တော့အမျိုးသားတွေကိုသင်တို့ဘက်ကနေပြီးအမြင့်တာပြတဲ့ပုံစံကအဲ့လိုပုံစံလေးနဲ့အဲ့လိုပုံစံလေးနဲ့လည်းပြဖို့ကျွန်တော်နေငယ်နိုးစောချင်တယ်။နံပါတ်6အနေနဲ့ခင်မွန်းတယ်လောမယ့်အရာတစ်ခုကိုထပ်ပြီးပြောပြလိုပါတယ်။အဲ့ဒါကတော့ကြီးညိုလေးစားဖွယ်ရာဖြစ်တဲ့အသက်ရှင်မှုမျိုးနဲ့ဇနီးတွေအရှိမအသက်ရှင်ဖို့လည်းဖြစ်ပါတယ်။အဲ့တော့ကိုယ်ဇနီးတွေကကိုယ့်ကိုကြီးညိုလေးစားလာဖို့ရန်အတွက်အရေးကြီးတဲ့အရာကဖြောင့်မတ်စွာနေထိုင်ခြင်းတန့်ရှင်းစွာနေထိုင်ခြင်းအပြစ်နဲ့အပေးယူမလုပ်ခြင်းဆိုတဲ့အရာပဲဖြစ်ပါတယ်ဆိုတော့ကိုကတနည်းအားဖြင့်ကိုပြောတဲ့အရာကကိုလှုပ်ဆောင်တဲ့အသက်ရှင်တဲ့အရာနဲ့ထပ်တူညီမှုမရှိဘူးဆိုရင်ကိုရဲ့ဇနီးတွေဟာကိုဘယ်တော့မှလေးစားမှမဟုတ်ပါဘူးဒါကြောင့်မလို့ကိုဇနီးတွေကကိုကိုတလေးတစားနဲ့တယူတရနဲ့ရိုးရိုးတည်တည်ဖြစ်လာဖို့ရန်အတွက်ကဇနီးတွေရဲ့အရှိမကိုရဲ့ပြောဆိုပုံနဲ့ကိုရဲ့အသက်ရှင်မှုဟာအမြဲတမ်းမှန်ကန်ဖြောင့်မတ်နေပါစေလို့ကျွန်မပြောပြချင်ပါတယ်အဲ့တော့ကိုယ့်ရဲ့အိမ်ထဲမှာကိုယ့်ရဲ့အသက်တာထဲမှာလုပ်ရမယ့်အရာကဘာလဲဆိုလို့ရှိရင်เนาะမယိုးမသေးဖြစ်လာစေမဲ့တယောက်နဲ့တယောက် respect and honor မပေးစေမဲ့အပြုအမူမျိုးတွေအပြစ်နဲ့ဆိုင်တဲ့အရာတွေကိုမလုပ်ဖို့ရန်အတွက်အရေးကြီးပါတယ်ဒါကြောင့်မလို့ခင်မွန်းတယ်များကိုယ့်ရဲ့ဇနီးတဲ့အရှိမရိုသေးဝယ်ရာကောင်းတဲ့အပြုအမူအကြီးညိုဝယ်ရာကောင်းတဲ့အနေအထိုင်လေးတွေနဲ့နေထိုင်ဖို့ရန်အတွက်ကျွန်မအားပေးလိုပါတယ်ဖျားသခင်ကနော်ကျမတို့ရဲ့အရှိမမယိုမသေးဘွေရအပြုအမူတွေတခုမှမလုပ်တူလို့ပဲသင်ဟာလေသင်ရဲ့ဇနီးတွေအရှိမမယိုမသေးဘွေရအပြုအမူတွေမပြုပါနဲ့ဒါဆိုလို့ရှိရင်သင်ရဲ့သားသမီးတွေဟာလည်းသင်ကိုယူသေးလာလိမ့်မယ်သင်ရဲ့ဇနီးတွေဟာလည်းသင်ကိုအမြဲတမ်းဦးစားပေးပြီးတော့ဦးထိတ်ထားလာတဲ့အစဉ်ဖြစ်လာမှာဖြစ်တယ်။ကဲဟုတ်ပြီကျွန်တော်တို့နော်အခုနောက်ထပ်နှစ်ချက်ပဲကြာမှာတော့လေဆိုတော့ခုနံပါတ်6အမျိုးသမီးတွေအနေနဲ့နော်ကိုယ့်ရဲ့တာဝန်လို့လည်းပြောပေါ့နော်မျိုးသားတွေဘက်ကမျှော်လင့်နေကြပေါ့အဲ့ဒါဘာလဲဆိုတော့အမျိုးသမီးတွေကမိမိရဲ့ဖြစ်ချင်းအတိုင်းအသက်ရှင်တတ်ဖို့ရန်ရည်ကြီးတယ်အဲ့မိမိဖြစ်တဲ့အတိုင်းပဲအသက်ရှင်စေချင်တယ်ယောက်ျားတွေကပြောချင်တာဘာလဲဆိုတော့မိမတွေအများကြီးရှိတဲ့အထက်ကနော်တင့်ကိုကြိုက်တာလေနော်တင့်ကိုချစ်ရေးဆိုတာပြီးတော့တင့်ကိုလက်ထပ်ထားတာဆိုတော့သူများနဲ့မတူလို့ကိုကယူထားတာလေအဲ့တော့အဲ့ဒါကိုတင်ကသူများနဲ့လိုက်နှိုင်းရှင်ပြီးတော့ဇုံတယောက်နဲ့တူအောင်စ조사နေတယ်ဆိုရင်ဒါကိုယ့်ရဲ့အမျိုးသားကိုနော်ဟိုဘယ်လိုပြောမလဲမှားယွင်းခြင်းစီကိုမလိုလားတဲ့ပြဿနာစီကိုတွန်းပို့ရတယ်သွားတူတယ်အဲ့တော့တင့်မှာဘုရားရှင်ပေးထားတဲ့နော် unique ပေါ့ဘယ်သူနဲ့မှမတူတဲ့အစွမ်းတတ္တိတွေကပါလေအလှပတွေကပါလေတင့်ရဲ့ဖြစ်ချင်းအမှန်ကပါအဲ့ဒါကိုရှာဖွေတတ်ဖို့အရင်ရည်ကြီးတယ်ဆိုတော့ကိုယ့်ကိုဘုရားပေးထားတဲ့အရာကိုပိုကောင်းအောင် develop ဖြစ်အောင်ကိုကအဲ့ဒီအသက်ရှင်ခြင်းကိုကိုကသွားရမှာနော်သူများရဲ့နဲ့နိုင်ရှင်ပြီးတော့ကိုကစိတ်နဲ့ကြားလိုက်နော်အော်မလုံနိုင်လဲကိုကညှိထွားလိုက်ဆိုရင်အဲ့ညှိထွားခြင်းအဲ့စိတ်တက်ကြခြင်း complete တက်ခြင်းနဲ့မှတာရတဲ့အိမ်တော်တစ်ခုဘယ်တော့မှရှိလာမှာမဟုတ်ဘူးဒါပေမဲ့သင်ဟာကိုကိုကိုနော်တကယ်ကိုစိတ်ချမှုရှိတဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်ဆိုသင်စီမှာအမျိုးသားတွေကဘာတွေ့ရမှာဆိုသင်ရဲ့ရဲရင်ခြင်းကိုတွေ့ရလိမ့်မယ်သင်ရဲ့ဖြူစင်ခြင်းကိုတွေ့ရလိမ့်မယ်သင်ရဲ့မေတ္တာအဲ့ဒီမှာပေါ်လွင်လာလိမ့်မယ်အဲ့ဒီတန်ရှင်းစင်ကြယ်ခြင်းနဲ့မှရှင်းလင်းခြင်းနဲ့မှသင်ရဲ့ဖြစ်ချင်းအလုံးစုံနဲ့တစ်ခါတောက်ပါလာမယ်ဆိုတော့အဲ့တော့ကိုရဲ့အမျိုးသမီးကသူရဲ့ဖြစ်ချင်းနဲ့တစ်ခါတည်းအရှိကိုနော်တိုးတက်လာတဲ့အရာထင်ရှားလာတဲ့အရာအမျိုးသားတွေလိုချင်တဲ့အရာတစ်ခုဖြစ်တယ်။အဲဒါကြောင့်ကျွန်တော်ပြောမယ်သူများရင်သွားပြီးတော့မနှိုင်းရှင်ပါနဲ့ကျွန်တော်တို့ကတော့အခြားအသင်အားကြတဲ့လူတယောက်
ကိုကျွန်တော်တို့ကကြိုက်တယ်ဆိုရင်တင်းကိုကြိုက်နော်ကြိုက်နေတယ်ဆိုရင်ကျွန်တော်တို့တို့တို့နဲ့ပဲသွားပြီးတော့နော်လက်ထက်တော့မှာပေါ့ဟုတ်တယ်မလားအဲ့တော့တကယ်တော့အမျိုးသားရေလိုအပ်တဲ့ຢာကနော်တင်းရဲ့ဖြစ်ချင်းအတိုင်းရဲရဲရင်ရင်အသက်ရှင်ဖို့ဖြစ်တယ်နော်တင်းမှာရှိအစွမ်းတတိနဲ့အမျိုးသားတွေနဲ့အတူတလုံးတော့ရတယ်သွားဖို့ဖြစ်တယ်အဲ့တော့ဘုရားသခင်ကသူကနော်စပြီးတော့ဖန်ဆင်းတဲ့အချိန်ကလေးကသူကနော်ယောက်ျားကိုမိန်းမကိုအဲ့ဒီဒီအရာအားလုံးကဘုရားသခင်ကိုသူက reflection ပေါ့ကိုစားပြုနေတာဖြစ်တယ်ဆိုတော့အစဖန်ဆင်းကလေးကငါတို့နဲ့နော်ပုံသဏ္ဍာန်တူညီတဲ့လူသားကိုဖန်ဆင်းမယ်ဆိုတဲ့အရာမျိုးလုပ်တဲ့အတွက်ကြောင့်မလို့ဘုရားသခင်နဲ့ပုံသဏ္ဍာန်တူနေတယ်ဆိုတော့ကို့အမျိုးသားရဲ့အသက်တာတော့ကို့ရဲ့အိမ်တော်ကြီးမှာဘုရားသခင်ရဲ့ဘုန်းတော်နဲ့ဘုရားဖြစ်ခြင်းကိုထင်ရှားပြသဖို့ရန်အတွက်တင့်ကိုဘုရားရှင်ပေးထားတဲ့အဲ့ဒီအစွမ်းတတ္တိဖြစ်ခြင်းအလုံးစုံပေါ်ထွက်လာမှာပဲအဲ့ဒီအိမ်တော်နော်ဒီယောက်ျားမိန်းမနှစ်ယောက်ရဲ့သွားတဲ့ခီလန်းကြောင်ဟာဘုရားရှင်ပြည့်စုံခြင်းစီကိုသွားနိုင်မှာဖြစ်တယ်။အဲ့ခါကျမှ complete ဆိုရဲเนาะပြည့်စုံခြင်းကိုမြင်ရမှာဖြစ်တယ်။ဆိုတော့မဟုတ်ဘူးဆိုရင်ကိုမျိုးသားဘလောက်ပဲတော်ကိုကညံ့နေတယ်ညံ့နေရဆိုတာကကိုရဲ့အစွမ်းတတိတိုင်းကိုအသက်မရှင်ဘူးသူတို့ဘာဝဲအားကျနေတယ်ဆိုရင်သူကပါလဲဆိုတချမ်းပဲ့ကြီးနဲ့เนาะဘုရားရဲ့ဖြစ်ခြင်းအပြည့်စုံဟာဒီဇနီးမတော်နှစ်ယောက်ကနေပေါ်ထွက်လာမှာမဟုတ်တော့။ဒါကြောင့်သိရေးကြည့်ရဲဘယ်သူမှအားကျမနေနဲ့ okay တင်မှာဘုရားပေးတဲ့ထူးခြားတဲ့အရာရှိတယ်အဲ့ဒါအဲ့စွမ်းတတ္တိပေါ်ထွက်လာဖို့ပဲသင်သက်ရှင်ပါကဲအခုနောက်ဆုံးအနေနဲ့အမျိုးသားတွေလှုပ်ဆောင်မဲ့အရာတစ်ခုကိုပြောပြလိုပါတယ်အဲ့ဒါကတော့တင့်အမျိုးသမီးဟာတင့်စီကမျှော်လင့်တဲ့အရာကဆုတောင်းခြင်းအားကြီးတဲ့ခင်မွန်းတဲ့ဖြစ်ပွင့်တွေမျှော်လင့်ပါတယ်အဲ့တော့တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး2အခန်းငယ်10မှာပြောထားလေဆိုရင်အရရတို့၌ယောက်ျားတို့သည်အမျက်ထွက်ခြင်းငင်းခုန်ခြင်းမရှိဘဲတန်ရှင်းသောလက်ကိုခြီး၍ဆုတောင်းစီခြင်းကငါအလိုရှိ၏လို့နှုတ်ကပတ်တော်ထဲမှာဖော်ပြထားပါတယ်ဒါကြောင့်မလို့ခင်မွန်းတဲ့နေနဲ့လောက်ရမယ့်အရာကနေ့ရဲ့အစဉ်တိုင်းမှာဘုရားရဲ့အရှိမလက်မြောက်အရှုံးပေးပြီးတော့ဆုတောင်းပြီးတော့ဘုရားရှိမတိုးဝင်တဲ့သူဖြစ်ဖွယ်အတွက်လိုအပ်ပါတယ်။ပြီးတော့ကိုကဆုတောင်းနေတဲ့အရာတွေကလည်းဘာတွေလဲဆိုတဲ့အရာကိုဇနီးတဲ့ကိုပြောပြဖွယ်အတွက်လိုအပ်တယ်။ဆိုတော့ဇနီးတဲ့နဲ့ကိုနဲ့နှလုံးသားဟာတစ်ထက်တည်းကြာလာပြီးတော့အတူတူကဆုတောင်းခြင်းအဖြစ်လဲပို့ပြီးတော့ခိုင်မာတဲ့မိသားစုဖြစ်လာနိုင်ပါတယ်။အဲ့တော့အဲ့လိုမျိုးတလုံးတဝရဲဖြစ်လာဝင်ရဲ့အတွက်ကကို့အနေနဲ့လှူဆောင်မယ့်အရာကဝိညာဉ်ပိုင်းဆိုင်မှာဥဆောင်ပေးရမှာဖြစ်တယ်။ဒါကြောင့်မလို့ညံ့များဆူတောင်းပါဆူတောင်းတဲ့အခါမှာလေကိုဆူတောင်းပေးနေတယ်ဆိုတဲ့အရာကိုသားသမီးတွေကိုပြောပြပါဇနီးတွေတွေကိုပြောပြပါ။ဆိုတော့ယောက်ျားတွေကအဲ့လိုဆူတောင်းခြင်းအပြင်เนาะဘာဖြစ်လာလဲဆိုတော့မနေ့ရက်လက်ထဲကနေပြီးတော့သူတို့ဟာကာကွယ်ခြင်းခံရတယ်ဆိုတဲ့အရာကိုအထဲထဲမှာလုံခြုံစိတ်ချမှုရရှိသွားစီတယ်။ဒါကြောင့်မလို့အမျိုးသားများကိုရဲ့ဇနီးတဲ့နဲ့ညင်ခုံချင်းပဲတော့မှမပြူပါနဲ့ဆိုတော့တင်ရောက်ခေါင်းဆောင်ဖြစ်တဲ့အတွက်ကြောင့်မလို့အလိုလိုနိုင်ပြီးသားဖြစ်တယ်ဟုတ်ပြီနော်ဒါကြောင့်မလို့သူတို့ကိုဆူတောင်းပေးနေရဆိုတဲ့အရာကိုပြောပြပါနော်ရင်ဖြစ်တာမျိုးတွေကိုရှောင်လိုက်ပါအဲသူ့ကိုခွင့်လွှတ်ပေးရမယ့်အရာကိုအရင်ဆုံးအဲကိုကရှေ့တန်းတင်ပြီးတော့ခွင့်လွှတ်ပေးလိုက်ပါနော်ဆူတောင်းခြင်းမှလည်းနေ့ရက်အစတိုင်းအားကြီးလာမယ်ဆိုလို့ရှိရင်အဲနော်ကျွန်မခုနပြောခဲ့တဲ့အချက်တွေအားလုံးကိုလည်းတင်လောက်ဆောင်မယ်ဆိုလို့ရှိရင်တော့ယုံကြည်တယ်တဲ့ဇနီးတဲ့ဟာတင့်ကိုယိုသေးမယ်တင့်ကိုချစ်မယ်တဲ့အတွက်ဆိုလို့ရှိရင်သူဟာလုံးဝသူ့ရဲ့အသက်ကိုတော့မနှံ့မျောပဲနဲ့အမြဲတမ်းလှုပ်ဆောင်မဲ့အရာတွေကိုလည်းသိမြင်လာမှာဖြစ်ပါတယ်လို့နော်ဒါကြောင့်မလို့တာယာပျော်ရွှင်ပွေကောင်းတဲ့အိမ်တော်ဖြစ်ပွေရန်အတွက်ဦးဆောင်မဲ့သူဟာအမျိုးသားများတင့်ကိုရန်ဖြစ်တယ်ဆိုတော့ဇနီးတဲ့ဆုတောင်းပေးမဲ့အရာတွေအိမ်တော်မိသားစုတဲ့ဇနီးတဲ့ကနော်ဆုတောင်းပေးရမယ်ဆိုပြီးမျှော်လင့်တာမဟုတ်ဘဲနဲ့ကိုကိုရန်ကခေါင်းဆောင်ဖြစ်တဲ့အတွက်ကြောင့်မလို့ဦးဆောင်ပြီးတော့ဆုတောင်းခြင်းမှာနော်ရှေ့တန်းကနေပြီးတော့သွားဝင်အတွက်ကျွန်မတိုက်တွန်းလိုပါတယ်ကဲနောက်ဆုံးအချက်ပေါ့နော်ဒါဇနီးတဲ့ရဲ့အတွက်နံပါတ်9ပေါ့နောက်ဆုံးအချက်လို့ပြောပြင်မယ်ကျွန်တော်တို့ဒီနေ့ကအချိန်ပေါ်မူတည်ပြီးတော့9ချက်အဓိကပေါ့နော်ရေးချက်9ချက်လောက်ပဲရွေးထုတ်လိုက်တာဖြစ်တယ်အချက်အများကြီးရှိတယ်ဒါပေမဲ့ဒီရာကတော့တကယ်ကိုမဖြစ်မနေသွားမယ်ဖောင်ဒေးရှင်းတွေဖြစ်တယ်ဆိုတော့နံပါတ်9အချက်အမျိုးသမီးတွေအနေနဲ့ပေါ့နော်အမျိုးသားတွေကိုအနောက်ကနေထောက်ပံ့မယ့်ရာတစ်ခုကပါလဲဆိုရင်ဝိညာဉ်ပိုင်းဆိုင်ရာထောက်ပံ့ဖို့ရန်ရည်ကြီးတယ်အနောက်ကဆူတောင်းပေးခြင်းကိုစားပြုခြင်းဒါတွေသိရေးကြည့်ပါသားသမီးတွေဆူတောင်းပေးခြင်းဆိုတော့ကိုကအမျိုးသားကဝိညာဉ်ပိုင်းဆိုင်ရာမအားနေတာဖြစ်နိုင်တယ်ဒါမှမဟုတ်အားကြီးတာဖြစ်နိုင်တယ်ဆိုတော့အဲ့ဒီပုံမှာလိုက်ပြီးတော့เนาะအမျိုးသားကအားနေငါလည်းလိုက်အားနေမယ်အဲ့လိုမဟုတ်အမျိုးသားကအားကြီးတဲ့အတွက်ကြောင့်မလို့ငါအမျိုးသမီးကတော့ဝိညာဉ်ပိုင်းဆိုင်မှာငါတိတ်လို့ဆရာမလို့ဘူးဆိုပြီးတော့လဲရှော့လိုက်ပုံမဟုတ်ဆိုတော့အမျိုးသမီးတွေဟာเนาะအမျိုးသားတွေအတွက်ဝိညာဉ်ပိုင်းဆိုင်ရာမှာသူကဥဆောင်တာတော့မဟုတ်ဘူး authority ပိုင်းဆိုင်ရာ leadership တော့မဟုတ်ဘူးသို့တော်လည်းပဲသူကအနောက်ကနေပါလဲဆိုတော့เนาะသူကဝိညာဉ်ပိုင်းဆိုင်မှာထိုးထွင်းသိမြင်မှုနဲ့เนาะအမျိုးသားကိုအကြံပေးလို့ရတယ်။ကူညီပေးလို့ရတယ်။ဒါကမှအမျိုးသမီးတွေရဲ့ဒီညင်တဲ့ပုံစံခံစားတဲ့ပုံစံ။ဘုရားဖွင့်ပြတဲ့အရာကပို့ပြီးတော့မှအမျိုးသားရဲ့ပို့ပြီးတော့ရှက်ဖြစ်တယ်။เน
ပြောရမစဝဉ္ဇဉ်ပိုင်းဆိုင်ရာရဆိုရင်เนาะအမျိုးသမီးတွေရဲ့အဲဒီ sense ပေါ့เนาะဒီ sense ဘုရားသခင်အလေးလာတွေကိုသူကသဘောပေါက်ခြင်းอ่ะအမျိုးသမီးတွေပို့ပြီးတော့မှသဘောပေါက်တဲ့အနေထားလေးရှိတယ်ပေါ့เนาะဒါကျွန်တော်တို့ရဲ့ဒီလေးလာမှုတွေအတွေ့အကြုံတွေရပေါ့အဲ့တော့ဒီ discerning spirit ပေါ့ဒါဝဉ္ဇဉ်ရေးရရပြောမယ်ဆိုရင်စိတ်ဝိညာဉ်တွေကိုပိုင်းခြားနိုင်တဲ့အရာလူတွေကိုကြည့်တဲ့လူတွေနဲ့စကားပြောလိုက်တာနဲ့ဒီလူကဘယ်လိုစိတ်ရှိတယ်အာဒါမိသားစုအတွက်သူကเนาะကောင်းကျိုးကိုဖြစ်စေမဲ့သူလားဒါမှမဟုတ်အနှောက်ယှက်ပေးမဲ့သူလားတခါတည်းမှာအမျိုးသားတွေကเนาะကိုလုံးမဲ့အဝေးကြီးမှာရှိတဲ့ plan ကိုသွားစဉ်းစားနေတဲ့ခါမှာအနီးနားမှာရှိတဲ့ဟာကွက်တွေပေါ်လာတတ်တယ်အဲ့ဒါကိုလိုက်ပြီးတော့เนาะကာဝယ်ပေးရမယ့်အရာကအမျိုးသမီးတွေအထူးသဖြင့်တာဝန်ရှိပါတယ်အဲ့တော့ဒါအမျိုးသားတာဝန်မရှိတော့ဆိုရှိတယ်သို့တော်လည်း primary ပေါ့เนาะအနောက်ကနေပြီးတော့ဟာကွက်တွေကိုလိုက်ပြီးတော့ဝิญဉ်ပိုင်းဆိုင်ရာရဆူတောင်းခြင်းအဖြစ်တော်လည်းကောင်းအကြံပေးခြင်းအဖြစ်တော်လည်းကောင်းနောက်မိသားစုနဲ့အတူရှိနေခြင်းအပြင်တော့လည်းကောင်းဒါလှုပ်ဆောင်ပေးရမယ့်အရာဟာမျိုးသမီးတွေရဲ့တာဝန်ဖြစ်ပါတယ်။โอเคအဲ့တော့ချို့သောမျိုးသမီးတွေကပေါ့နော်အဲသူတို့ဝิญဉ်ပိုင်းဆိုင်ရာမှာတစ်ခါလဲအရန်စိတ်အားကြီးတဲ့အခါမှာနောက်ဆုံးမိသားစုကိုတော့နော်အာယုံစိုက်ဖဲနဲ့တစ်ခါလဲဆူတောင်းခြင်းနဲ့အစာရှောင်ခြင်းနဲ့ဖခင်เจ้าကိုတစ်ခါလဲအမြဲတမ်းသွားနေတာတွေအပြင်ထွက်ပြီးတစ်ခါအင်္ဂလီတရားတွေတောက်လျှောက်ဟောနေတာတွေကိုမိသားစုကိုစွန့်ပြီးလှုပ်တဲ့အခါမှာအမျိုးသားအတွက်အာရုံစရာဖြစ်တယ်။အိမ်တော်ရဲ့အဆင်မပြေစရာဖြစ်တယ်။မိသားစုပြိုကွဲစရာဖြစ်တယ်။ကျွန်တော်ပြောမယ်တင်းရဲ့မိသားစုတင်းရဲ့အမျိုးသားပထမအဦးဆုံးသင်အမှုဆောင်ရမယ့် ministry ဖြစ်ပါတယ်ဒါလုံးဝမမေ့ပါနဲ့အမျိုးသမီးတွေဘုရားတို့ရမ်းစိတ်အားခြင်းမိသားစုကိုအရင်ဆုံးเนาะအမှုဆောင်မှာအမျိုးသားတွေအရင်ဆုံးဆုတောင်းပေးပါเนาะဒါလေးကိုကျွန်တော်အသိပေးပြီးတော့မှားခြင်းပါတယ်ဟုတ်ပြီကဲကျွန်တော်တို့ဒါဒီနေ့ပေါ့เนาะအမျိုးသားအမျိုးသမီးဟေးဒါနှစ်ယောက်လုံးဘက်ကနေပြီးတော့ role တွေပေါ့เนาะအဓိကကိုယ် primary role တွေကိုအဓိကပြောသွားတာဖြစ်တယ်အဲ့လိုပြောလို့ဟာကလေးထိန်းတာတော့ငါနဲ့မဆိုင်ဘူးဟင်းချက်တာတော့ငါနဲ့မဆိုင်ဘူးငွေရှာတော့ငါနဲ့မဆိုင်ဘူးအမျိုးတွေအဲ့လိုမျိုးတီးခြားခွဲဖို့မဟုတ်ဘူးနှစ်ယောက်လုံးကအလုပ်တစ်ခုကိုတူညီစွာလုပ်နိုင်တယ်ဒါပေမဲ့ဘယ်အရာကငါရဲ့ပထမဦးစားပေးလဲဆိုရင် primary role ကိုကျွန်တော်သဘောပေါက်ဖို့လိုတယ်ဒီခါလေးမှာအမျိုးသားရဲ့ role ကိုအမျိုးသမီးကသွားပြီးတော့ကြော်တက်လိုက်တဲ့အခါမှာအမျိုးသားအတွက်ဘာလို့မှမသိဖြစ်သွားတဲ့သလိုအမျိုးသမီးရဲ့အရာတွေကိုအမျိုးသားဝင်ရောက်ဆွဖက်တဲ့အခါမှာလည်းအမျိုးသမီးအတွက်ဘာမှလုပ်စရာမလိုတော့လောအာရုံစရာတွေဖြစ်တယ်ဆိုတော့နှစ်ယောက်လုံးရဲ့အစွမ်းသက်တည်းကဒီခါလေးတောက်ပလာပြီးတော့အပေးယူညှတော့ဆောင်တဲ့အလုံးတော်ဝရတယ်နော်အတူချီတက်ဖို့အရေးကြီးပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ပြောတဲ့သုတာဝင်ကိုတာဝင်လို့ပြောတဲ့အခါမှာခွဲခြားပြီးတော့လောက်ရတဲ့အရာတွေမဟုတ်ဘဲနဲ့အတူရှေ့တိုးနောက်ဆုတ်လေးเนาะကျွန်တော်တို့အပေးယူမျှတဆောင်နဲ့သွားမယ်ဆိုရင်တကယ်ကိုเนาะဘုရားရှင်အလိုတော်နဲ့ညီတော်မိသားစုအိမ်တော်တကယ်ပြောဖို့ကောင်းတဲ့မိသားစုအိမ်တော်ဘုရားပုံထင်ရှားတဲ့အစည်းအမောင်းနဲ့ညောင်ဖြစ်လာမယ်ဆိုတာကိုကျွန်တော်ဒီနေရာကနေပြီးတော့ပြောခြင်းပါတယ်လို့ဒီနေ့ကျွန်တော်တို့ဝေမျှခြင်းအပြင်အားလုံးကောင်းကြီးဖြစ်မယ်လို့ယုံကြည်ပါတယ်။